Ja, USA, ja. Det er nå du ni. ၂၀၅၆၄နှစ်ကောဇာတက္ကရာ၁၃၈၂ခုနှစ်နတ်တော်လာပြီးကျော်တရက်၂၀၂၀ပြည့်နှစ်ဒီဇင်ဘာလ၃၀ရက်ဗုဒ္ဓဟူးနေ့နှစ်ဖက်မိဘများအမှုထားပြီးကိုထိန်လင်းမမေတချံထွန်း တမီလီညံ့ဧကရီထွန်ရိုင်းရိုမန်တစ်ကွန်စထရက်ရှင်မိသားစုတို့၏နေဦးအကျိုးဓမ္မပူဇော်တရားအလှူတော်အထူးဓမ္မသဖြင့်ပွဲ၌ဟောကြားအပ်သောထင်ရှားသည့်ဗုဒ္ဓဥပဒကများ အကြောင်းအပိုင်း၃တရားဒေသနာတော်ဒီကနေ့အပိုင်း၃မှာစိတ်တူချွေအကြောင်းကိုဟောပါမယ်စိတ်တူချွေဆိုတာပိရိကသဗေမအလွန်ထင်ရှားတဲ့ဥပဒကတစ်ခုဖြစ်တယ် သူကကာတိတိုင်းကမစ္စိမမစ္စိကတန္တာဆိုတဲ့မြို့လေးမှာနေတာဖြစ်တယ်မြို့ကြီးပြကြီးတော့မဟုတ်ဘူးအင်္ဂုတ္တထက္ကရာမှာတော့မစ္စိကတန္တာဆိုတဲ့မြို့လေးရဲ့တိရကိုမကရတိုင်းလိုလဲဆိုတယ် သူတို့ဝီနိပါဠိတော်မှာမထေမြတ်တဲ့ဟာကာတိတိုင်းခရီးသွားလာရင်မရှိကတန္တဝင်ရောက်တယ်လို့ဒီလိုမှတ်တမ်းရှိသည့်အတွက်ကြောင့်ကာတိတိုင်းမှာဖြစ်ဖို့များတယ်ပေါ့အဲ့လိုစိတ်ဓာတ်သူကျေဟာကာတိတိုင်းကမရှိမရှိကတန္တဆိုမျိုးလေးမှာနေထိုင်တော့ ဘာလို့ဘုရားဘာသာဖြစ်လာတော့ဆိုတော့ဓမ္မစကြာတရားဥဥနာယူရတဲ့ပိဿဝဂိ၅ပါးထဲမှာမဟာနာမမထေရဆိုပါတယ်ကွန်တိညဝပ္ပပတိယမဟာနာမအတ္တစီဆိုတော့အာယဟနောအာဘာအဲ့ဒီပဲမဟာနာမဆိုတဲ့ ပင်စာဝကြီးတဲ့ကရဟန်းတော်ဟာမရှိကတန်တာရောက်သွားတဲ့အခါစိတ်ဓာတ်သူကျင်နဲ့တည့်ပြီးတော့တရားဟောတော့စိတ်ဓာတ်သူကျင်ဟာသောတပန်ဖြစ်ပြီးအဲ့ဒီကနေစပြီးဘုရားဘာသာဖြစ်သွားတာလို့ဆိုတော့တော်တော်ထူးခြားထင်ရှားတဲ့တကတူပဲ သူမှထူးခြားချက်တွေပါလေရှိတော့လို့ဆိုရင်ဘယ်ရက်သွားသွားကျူဆူပြီးတော့လက်ဆောင်ပေးကြတာလေအများကြီးရတယ်သူသွားတဲ့အရက်မှာပန်းတွေနဲ့ပြန်ကျဲပြီးတော့ပန်းမိုးရွာချတယ်လို့ကျူဆူကြခုန်ပြကြတဲ့လူတွေများတယ် သူရဲ့တရားဆောင်အားလည်းမတန်ကောင်းတယ်။ဘာကြောင့်အဲ့ဒီလူဖြစ်တာတော့လို့ဆိုတဲ့အခါမှာမြတ်စွာဘုရားကတော့တတောတိလေနသံပနောယသောဖောကသမပိတောရှံယံပရိသံပစတိတထထတိဝပုစီတောလို့ဓမ္မပဒမှာဟောထားပုံကတော့ တိလနဲ့ပြည့်စုံတယ်တရားတရားရှိတယ်တိလနဲ့ပြည့်စုံတယ်ခုံတရင်နဲ့ကြီးမားတယ်စီဘောဥစ္စာလည်းချမ်းသာတယ်
ဆိုတဲ့အဲ့ဒီပုံကမျိုးတွေဟာဘယ်နေရာတော့တော့ညနာပွင့်နေပေါ့အရာအလုံးကသူတို့ကိုကျိုးစွကြတယ်အလေးပြုကြတယ်ဘယ်လိုပဲဆန်းချနာဘူးဆိုရလဲအရင်ချင်းတစ်ခုပဲနော်အမြဲမနက်ကလူတွေလည်းချမ်းသာအောင်တော့ကြိုးစားအောင်ချမ်းသာအောင်လုပ်တဲ့ဤကကြိုးစားရှာခြေတာ၃ငါစားအောင်ချမ်းသာအောင်လုပ်တဲ့ဤဟာအဲ့တော့ဒီပစ္စည်းဥစ္စာချမ်းသာကြွယ်ဝမှုဆိုတာဟာဟိုအတိတ်ကြီးပဲအတိတ်ကြောင့်ချမ်းသာတဲ့ပုဂ္ဂိုလ်တော့ရှိတာပေါ့နော်အတိတ်ကြီးပဲအာကိုရတာမဟုတ်ပဲနဲ့လုံးလဝိရိယနဲ့ပစ္စည်းဥစ္စာချမ်းသာတဲ့အကြောင်းတရားတွေကိုလိုက်နာဖို့လိုအပ်တာပေါ့လောဆောင်မှုလိုအပ်တယ်လောကလူတွေကဝိကျေတနာဆင်းရဲတဲ့ပုဂ္ဂိုလ်နဲ့ဝိကျေတနာချမ်းသာတဲ့ပုဂ္ဂိုလ်ရဲ့စကားနားထောင်ရတယ်မတူဘူးတရားနော်မတူသာသနာပြုတဲ့နေရာမှာပဲပတိယာပဲဘာလို့လို့ပတ်စံချမ်းသာတဲ့လူနဲ့ပတ်စံမရှိတဲ့လူဟာမတူနိုင်ဘူးတာအဲ့တော့စဉ်းစားတော့ဒါအလေးနဲ့ထားစဉ်းစားကြည့်ရမယ့်ကိစ္စတခုဒီပဲမြတ်စွာဘုရားဟောထားတဲ့အထက်ပဲတရားတရားလည်းရှိရမယ်သီလနဲ့လည်းပြည့်စုံတယ်ခုံတရင်လည်းကြီးတယ်ပစ္စည်းဥစ္စာလည်းချမ်းသာတယ်ဆိုအဲ့လိုလူမှရောက်တဲ့အရာကကျိုးဆိုတယ်လို့ဆိုခဏိမြန်မာနိုင်ငံချမ်းသာကြည့်ပါလားနိုင်ငံတကာအကျိုးဆိုနေမှာပဲချမ်းသာတဲ့လူတွေရှိလို့ရှိရင်နိုင်ငံတကာအကျိုးဆိုမှာအချမ်းသာအောင်ကတော့ကျိုးစားရတယ်ကျိုးစားတဲ့နော်ရသော်ဗျာလည်းချမ်းသာအောင်လုပ်တဲ့နေ့တွေဟောထားတာရှိပါတယ်ဟတကဆိုတဲ့တကတယောက်ပြောတဲ့စကားထဲမှာကြည်သူဟာလူတွေကိုဘလောက်စီယုံစီယုံသူစကားကိုနားထောင်ကြတာဟာဘာကြောင့်လဲဆိုတော့သူကချမ်းသာလို့အဲ့တော့ထက်တွေ့ရပတ်စံမရှိတဲ့လူပြောစကားပတ်စံချမ်းသာတဲ့လူပြောစကားအရာရောက်တာကြီးမတူဘူးတာအဲ့တော့ချမ်းသာကြွယ်ဝအောင်လေလောကဘက်ကလုံးအောင်ပါပဲဒါလေကိုချင်းတရားလဲသီလလဲရှိရမယ်ကိုချင်းသီလနဲ့လဲအဲ့တရားတရားလဲရှိရမယ်ကိုချင်းသီလနဲ့လဲပြည့်စုံအောင်အချမ်းရန်ကြော်စောဂိတ်တိလဲရှိရမယ်စီပေါ်ဥစ္စာလဲချမ်းသာရမယ်လို့ဆိုအဲ့ဒါကြောင့်မလို့စိတ်တတူကြဲကိုရောက်ရရမှာကျိုးဆိုကြတော့ပါလို့မြတ်စွာဘုရားကအကြောင်းပြတယ်အကြောင်းကိုဟောကြတယ်အတိတ်ကံအနေနဲ့ပြောတဲ့အခါကျတော့သူဟာကတ္တဝမြတ်စွာဘုရားလက်ထက်တုန်းကမုတ်ဆိုးလုပ်ငန်းနဲ့အသက်မွေးတဲ့သူဖြစ်ခဲ့တယ်အတန်တရားဆိုတော့ကောင်းလိုက်ဆိုးလိုက်ပဲမုတ်ဆိုးလုပ်ငန်းနဲ့အသက်မွေးတာတကယ်ကြတော့တောလဲထွက်ရင်နဲ့လိုင်းကူတစ်ခုထဲမှာယဟန်တပါးဟာတရားထိုင်နေတာကိုသွားတွေ့တော့သူ့ရင်ထဲမှာသရတရားဖြစ်လို့အိမ်ပြန်ပြီးတော့အရင်ရက်ကဒီဖုတ်ကင်ထားတဲ့အသားအဲ့ဒီအသားနဲ့ဆုံးကိုအိမ်ပြန်ပြီးတော့ပြေးယူတယ်ပြေးယူပြီးတော့ဒီတောင်းထဲမှာထက်အပေါ်ကဖဲ့ရဲ့အုပ်လမ်းမှာတွေ့တဲ့တောပန်းနေခုအပြေးလွားပဲသူဆုံးပြေးယူတယ်ဆုံးကကြွလာတဲ့ယဟန်တပါးကိုလည်းဆုံးကခိုင်းပြီးတော့အဲ့ဒီတောထဲမှာတွေ့ခဲ့တဲ့ကိုရောကိုဆုံးပြေးဆုံးကိုယူပြီးတော့ပြေးကတ်တာသူတောလေလို့ရတဲ့အသားနဲ့ကတ်တာပဲကတ်တာတော့အဲ့တော့ဒီနေရာမှာကုသိုလ်နဲ့အကုသိုလ်ကတော့တပိုင်းစီမတားရတယ်အကုသိုလ်လုပ်တဲ့ဟာအကုသိုလ်ပဲကုသိုလ်လုပ်တာအကုသိုလ်ပဲနော်သူကလည်းသူအပိုင်းလိုက်မှတ်သားဖို့လိုတယ်မုဆိုးကတ်တဲ့ဆွန်ဟင်းဟာသူကိုယ်တိုင်တတ်ထားတဲ့အသားပဲဒါပေမဲ့တတ်တဲ့အချိန်တုန်းကတော့အကုသိုလ်ပဲလှူတဲ့အချိန်ကတော့အကုသိုလ်မဟုတ်ဘူးအပိုင်းလိုက်ပဲမှတ်ရမယ်ဘုန်းကြီးတို့ရောကြည့်ပါလားတနေ့ကုန်24နိုင်နေတဲ့အခါမှာကုသိုလ်စိတ်ဖြစ်တဲ့အခါဖြစ်တယ်အကုသိုလ်စိတ်ဖြစ်တဲ့အခါဖြစ်တယ်ပိုင်းလိုက်သိနေရမှာကော
ကိုဖြစ်နေတာအကုသိုလ်လားအကုသိုလ်လားဆိုတာခွဲခြားသိဖို့ပဲလိုတာတည်းအကုသိုလ်ဆိုရင်မဖြစ်ရအောင်တတိထားပြီးတော့ထိမ့်သိမ်းရှော့ရှော့ဖယ်ရှားတွန်းလှန်ပြီးကုသိုလ်ဆိုလို့ရှိရင်ဆက်လက်ပြီးတော့အင်အားကောင်းကုသိုလ်ဖြစ်အောင်လုပ်အောင်စူးစမ်းကြည့်ပေါ့အဲ့လိုစူးစမ်းကြည့်လို့တတိဆိုတာလွတ်လွတ်သွားတတ်တယ်အဲ့တော့ဒီကသူအတိတ်ဘဝတုန်းကဆုံးပြေလှုပ်ပြီးတော့သူကထူးခြားတဲ့ဆုလေးတောင်းလိုက်တယ်အခုလိုသားဟင်းနဲ့ဆွန့်ကပ်ရတဲ့ကုသိုလ်ကောင်းမှုပန်းနေနဲ့လှူဒါန်းရတဲ့ကုသိုလ်ကောင်းမှုကြောင့်ဖယ်နေရသွားသွားသူလက်ဆောင်ပန်းလာများစွာရပါရစေသူတွေကိုသူလာတိုင်းလှူတိုင်းလာတိုင်းလာတိုင်းပန်းနေနဲ့ကျက်ဖြတ်ပြီးတော့ကြိုးစိုးပါစေလို့တော်သူဖြစ်ချင်တဲ့ဆန္ဒကိုဆူတောင်းလိုက်တာလှုပ်ပြီးတော့ဆူတောင်းတာအမှန်တော့ဘာမှမလုပ်ခွင့်နဲ့ဆူတောင်းလို့ရတော့ရမှာမဟုတ်ဘူးပေါ့နော်သူလှုပ်တာလေးကိုသူဖြစ်ချင်တဲ့ဆန္ဒလေးကိုဆူတောင်းလိုက်တဲ့အခါဂေါတမဗျာမြတ်စွာဘုရားလက်ထက်ရောက်တဲ့အခါမစ္စိကတဏ္ဍာမှာလူလာဖြစ်တယ်ဖြစ်တော့အဲ့ဒါရင်အကျိုးပေးတယ်သူကနော်မွေးတဲ့နေ့မှာပဲပန်းမိုးရိရွာသူလုပ်ခဲ့တဲ့ကုသိုလ်ကောင်းမှုကအကျိုးပေးပြီဆိုရင်ဖြစ်တယ်။ဒါကြောင့်မလို့သူကလည်းထူးထူးခြားခြားဟိုတောင်းရတယ်။တောင်းတဲ့အခါမှာတတ္တသီလသုဒ္ဓဆာကပညာလို့ဆိုတဲ့အရှိချင်းကမျိုးရှိပြီးတော့သုတောင်းတဲ့ပုဂ္ဂိုလ်ဟာပြည့်စုံတယ်တဲ့။အဲ့ဒီတတ္တသီလသုဒ္ဓဆာကပညာမရှိဘဲနဲ့သုတောင်းရင်ကတော့ပြည့်စုံမှာမဟုတ်ဘူးတဲ့။ဆူတောင်းပြည့်တဲ့တရားကတော့အဲ့ဒီတတ္တရဲ့သီလရဲ့သုဒ္ဓရဲ့စာကရဲ့ပြည့်နေလူတွေကတော့ကိုယ့်ရင်ထဲမှာရှိရမယ့်တတ္တသီလသုဒ္ဓစာကပညာဆိုတာရှိမရှိမစင်းစားပဲနဲ့ဖျားသွားပြီးတော့ဒီဖျားကဆူတောင်းပြည့်တယ်ဟိုဖျားကဆူတောင်းပြည့်တယ်ဆိုပြီးတော့သွားလုံနေကြတယ်အဲ့ဒါလွယ်မှားတာပဲတေချာစဉ်းစားကြည့်နော်ဖျားဆိုတာအတူတူပဲမဟုတ်လားဆူတောင်းမိဖုရားလို့ရှိသေးလားပွဲပေးထားတာပဲရှိတယ်ဒီဖုရားစီဆူတောင်းရင်ပြည့်တယ်ဟိုဖုရားကျတော့မပြည့်ဘူးနဲ့စေတီပထိုးတွေနဲ့ပတ်သက်ပြီးအဲ့ဒီလိုတွေးခေါ်နေတာထင်မြင်ယူဆနေတာမှားတယ်ရွှေတကုံဖုရားသွားပြီးတော့ကြည့်ရင်ဖုရားတွေအများကြီးပဲအဲ့ဒီမှာဆူတောင်းပြည့်တဲ့ဖုရားဟောတာလည်းပန်းတွေကပြည့်လူတွေရဲ့ထင်မြင်ယူဆချက်အရာကျန်တဲ့ဖရားတွေကဆူတောင်းမပြည့်တယ်လို့ဖြစ်နေ။အဲ့ဒါတွေကမဟုတ်ဘူးလို့ဆူတောင်းပြည့်ခြင်းမပြည့်ခြင်းမှာကိုယ်ရင်ထဲကဖြစ်တဲ့တတ္တသီလသုဒ္ဓစာကပညာဒီရည်ချင်းကရနဲ့ဆိုင်တယ်လို့ဆို။အဘယ်ရောက်ပဲဖြစ်ဖြစ်လွဲမှားနေတာလွဲမှားတာပဲ။မှန်အောင်ပြင်ရမယ်။လွဲမှားမှုတွေဖြစ်နေတယ်အဲ့ဒါ။မလွဲမှားအောင်ဒါပဲမှရှိတော့အရှင်ဘုရားအကိုးတာရကနဲ့ပြောနိုင်သလားဆိုသင်္ခါရူပပတ္တိတုတ်ဆိုဘုရားဟောတာရှိတယ်။တရတိလသုဒ္ဓဆံကဒီပညာဒီအချင်းငါမျိုးရှိမှရှိလို့ဆုတောင်းရင်ပြည့်တယ်။ဆုမတောင်းရင်တော့ကုသကံအကောင်းကျိုးတော့ပေးမှာပဲ။ဒါပေမဲ့ကိုလိုချင်တာတော့ဟုတ်ချင်မှာဟုတ်မယ်နော်။ကိုဖြစ်ချင်တာတော့ဟုတ်ချင်မှာဟုတ်မယ်။ကိုဖြစ်ချင်တာကြတော့ဥတီချက်ထားရမယ်လေ။တာဂက်ထားရမယ်။ဒီခရီးသွားရင်တော့မှကိုပဲသွားမှာတော့ဆိုတာဥတီချက်ရှိရတယ်မဟုတ်လားဆူတောင်းတယ်ဆိုတာအဲ့ဒီသဘောပဲရှံဝန်နေပြီးတော့ပဲခူးသွားတာလားပသိမ်သွားတာလားမန္တလေးသွားမှာလားဥတီချက်မရှိဘဲနဲ့ကားလျှောက်မောင်းရင်ပဲရောက်မှာနော်လမ်းပေါ်ရှိရင်လမ်းရှိတဲ့စီတော့ရောက်မှာပေါ့အဲ့တော့ကိုသွားတာဘယ်ကိုသွားတာလဲဆိုတာရှိရကိုယ်ကောင်းမှုလွတ်ရင်လည်းကိုဘာအတွက်လဲဘာကိုဥတီတယ်လဲဆိုတာလေးတော့ရှိရတော်တော့ကိုတောင်းတဲ့ဆန္ဒမဟုတ်ပြီမဲ့လို့ဘုန်းကြီးတွေကနေရှေ့ကနေပြီးဣဒံမေဘုံညာနိဗ္ဗာန်တပစ္စယဟောတုလို့လုတ်ပေးလိုက်ရတာဒါတော့မမှားတဲ့ဆူတောင်းပေါ့နော်မမှားတဲ့ဆူတောင်းကိုပြောရတာအဲ့တော့ကိုယ့်ကိုနှိမ့်ချိုက်ပြီးတော့တောင်းတဲ့ဆူကပိုကောင်းတယ်ပေါ့နော်အဲ့တော့သူကဒီလိုဆူတောင်းခဲ့သည့်အတွက်ကြောင့်စိတ်ဓာတ်သူကျွဲဘဝရောက်တဲ့အခါမှာသူဖြစ်ချင်တာလေအကုန်ဖြစ်လာတယ်ထင်ရှားတယ်သူဟာတော်တော်ကိုထင်ရှားတဲ့ပုဂ္ဂိုလ်ပဲ
လူဘွားမှာအကျိုးပေးကောင်းတယ်လို့ဒီလိုပြောမိစိကတဏ္ဍဆိုတာကာတိတိုင်းထဲမှာဆိုတော့ကာတိတိုင်းဆိုတာဗာရဏသီတို့ဘာလို့နဲ့သိအလှမ်းကြီးမဝေးဘူးလို့ပြောအောင်တာဝတိနဲ့တော့ရှုစနာ30လောက်ဝေးတယ်လို့ပြောတယ်မဟာနာမဆိုတဲ့ပင်စဝကီတဲ့ပါဝင်ဖြစ်တဲ့ယဟန်တော်ဟာခရီးဒေသစာတွေလှိလိရင်မရှိကတဏ္ဍာရောက်သွားတယ်။ရောက်တဲ့အခါကျတော့ပင်ကိုယ်ဧသရာတရားရှိတဲ့စိတ်ဓာတ်သူချင်းနဲ့တွေ့တော့စိတ်ဓာတ်သူချင်းကိုတရားဟော။တတ္တဝါဖြစ်ပြီးဘုရားဘာသာဖြစ်သွားတဲ့အခါမှာသူပိုင်တဲ့အမ္ဘာတကဥယျာဉ်ကြီးရှင်တော်ကဥယျာဉ်နေခြံနေစိုက်ပျိုးလို့ရှိတယ်။တရေပင်စိုက်တာရှိတယ်။ဇီဝကစိုက်တာလည်းဆိုအမ္ဘာဝနတရေခြံခုခေတ်လိုပါပဲမထူးပါဘူးအိန္ဒိယမှာဒီလိုတရားချတယ်အမ္ပါတကဆိုတာကြတော့အမ္ပါဆိုတာကတော့တည့်တည်အမ္ပါတကဆိုတာကွေးသီးပင်ကိုပြောတာကွေးပင်ကိုပြောတာနော်သူချံကကွေးပင်နေစိုက်ထားတဲ့ကွေးပင်ချံအဲ့ဒီချံကြီးကိုတန်ဃာရီသရင်သုံးဖို့ဆိုပြီးတော့သောဝိရသဝိတူလှူထားတယ်အချံကြီးတည်းမှာရဟန်းသံဃာတွေကြွလာလို့ရှင်အဲ့ဒီအမ္ပါဒကဆိုတဲ့သူချက်နေမှာပဲသတင်းသုံးညတယ်ပေါ့နော်အရိယသသူသာသနာတော်ကိုတော်ချီညိုတဲ့ပုဂ္ဂိုလ်ပေါ့ချီညိုတဲ့ပုဂ္ဂိုလ်ဖြစ်တယ်အတိညာလည်းသူကထက်မြက်တယ်သူများနဲ့မတူဘူးတရားဓမ္မနဲ့ပတ်သက်ပြီးတချို့ကအလှူတန်းတာလှူတန်းတာအသိဉာဏ်ပဲကြတော့သိမထက်မြက်ဘူးဒီစိတ်ဓာတ်သူကျွဲဆိုတာကြတော့အသိဉာဏ်မှာထက်မြက်တယ်ဒါကြောင့်မလို့သူ့ကိုဥပဒကတွေထဲမှာမြတ်စွာဘုရားကအစင်တန်းလိုက်ခွဲခြားပြီးတော့သတ်မှတ်ပေးတဲ့အခါမှာဥပဒကတွေထဲမှာသူကမြတ်စွာဘုရားရဲ့လက်ရဘက်ကနေရတဲ့ပညာတော်တဲ့ဥပဒကပဲသိပညာထက်မြက်တဲ့ဥပဒကပါရသော်ဗျာရဲ့လက်ရဘက်မှာထိုင်ရတဲ့ပုဂ္ဂိုလ်မျိုးဖြစ်သွားတယ်။ရှင်သာရိပုတ္တရာတို့အုပ်စုတဲ့ပါသွားတယ်ပေါ့အိဗေ။အေဒရက်ဆိုတဲ့ထူးခြားချက်ကိုဖွဲ့ပေးတဲ့အခါကျတော့အေဒရက်ကဘိက္ခုမမသာဝကနာဥပတကနာဓမ္မကတိကနာရတိတံစေတောဂဘတိမသိကတန္တိကောလို့ဆိုတယ်မသိကတန္တိကမြို့မှာနေတဲ့မသိကတန္တမြို့မှာနေတဲ့စိတ်ဓာတ်သူချေဟာတရားဟောပြောမှုကျွမ်းကျင်တဲ့ဥပဒကတွေထဲမှာတော့ तू ကအတော်ဆုံးပဲလို့ဆိုလို့ top 1လို့ပြောတာအေဒရက်ကဆိုတာတခြားပြောတာမဟုတ်ဘူးနော် top 1ပဲခုခေတ်စကားနဲ့ဆိုရင်တော့အမှတ်မိတယ်အေတံအက်ကသူဟာတော်ဆုံးပဲသူဟာနံပါတ်1ပဲလို့ပြောတာနော်နံပါတ်1ပဲတရားဓမ္မကိုဟောပြောတတ်တဲ့နေရာမှာသူကနံပါတ်1ပဲလို့အဲ့ဒီလိုဂုံဓုဝိသေသနဲ့ပြည့်စုံတဲ့ဒီစိတ်ဓာတ်သူချွဲထူးခြားတဲ့ဖြစ်စဉ်လေးတွေသူ့မှာရှိတယ်။သူ့ရဲ့ထက်မြက်မှုလေးတွေလည်းပါတယ်။အဲ့တော့ तू ကတန်ခါလောကရဟန်းလောကမှာလည်းတော်တော်နာမည်ကြီးတယ်။ယသောဘုရားကို तू မဖူးဘူးသေးဘူး။နောက်မှသွားဖူးတာ။ယသောဘုရားမဖူးရဘဲနဲ့ तू ကသောတာပန်ဖြစ်နေတဲ့ပုဂ္ဂိုလ်။သာသနာကိုချီးညိုတဲ့ပုဂ္ဂိုလ်။မသိကတဏ္ဍနောက်ပိုင်းကျမှတာဝတိကိုသွားပြီးတော့မြတ်စွာဘုရားကိုဖူးတယ်အဲ့ဒီမှာသူတရင်ကြီးတော့ရဟန်းသံဃာတွေဆိုတာတရင်ဝါလာကျွတ်လို့ဆောင်းရသည်ရောက်လာပြီဆိုတာနဲ့ခီးတိသက်စာတွေထွက်ကြတယ်ခြေကင်းလက်ကင်းတာလို့လမ်းပန်းအစဉ်ပြေးလာပြီဆိုရင်ဟိုနဲ့ဒီနဲ့ကြွပြီးတရင်သုံးညတာများတယ်တနေ့ရက်ထဲမှာနေလေးမရှိကြ
အဲ့ဒီမှာမြတ်စွာဘုရားရဲ့ဒုတိယဝကကြီးတွေဖြစ်တယ်အက္ကတဝကဖြစ်တယ်ရှင်သာရိပုတ္တရာတို့ရှင်မောကလန်တို့ရှင်ရာဟုလာတို့ရှင်ယေဝရာတို့ရှင်အနန္ဒာတို့အပါဝင်ပေါ့မြတ်ရှိခတန္တာကစိတ်တသူကျဲဟာနာမည်ကြီးတယ်ထမြက်တယ်ဆိုတာကိုသိကြလို့စိတ်တသူကျဲကိုတွေးကြညာဒါကြောင့်မလို့အဲ့ဒီဘက်ကိုကာတိတိုင်းခရီးလှည့်ရင်ကနေပြီးတော့မြတ်ရှိခတန္တာကြွသွားကြထိတ်တန်သာဝကကြီးတွေမြတ်စွာဘုရားရဲ့တပည့်ယဟန်ကြီးရှင်သာရိပုတ္တရာတို့ကြွလာတယ်လို့သတင်းကြားရတဲ့အသူကမိုင်ဝဲခရီးလောက်ကိုသွားပြီးတော့ချိုးတယ်ချိုးပြီးတော့သူ့ရဲ့အမ္ဘာတကချန်နယ်ကိုပင့်တော့ပင့်ပြီးအဲ့ဒီမှာဒေါ်တာရီကိုလှုပ်ပေးပြီးနောက်တည်းအာဂနုကဖတ်အာဂနုတွေစွန့်ကပ်မယ်ဆိုပြီးတော့ရှင်သာရိပုတ္တရာကိုပင့်သွားတယ်။အဲသူ့ရဲ့အမတ်တကအကြောင်းမှာအမြဲတမ်းသုံးတဲ့ကိုတော့ရှင်သူဓမ္မလို့ခေါ်တယ်။သူကတော့နည်းနည်းစိတ်နှုတ်တယ်ဒီကိုတော့စိတ်နှုတ်တဲ့ကိုတော့လို့ပြောအောင်စိတ်တသူကျေစီကတန်ခါရီကအရောက်ပေါက်နေပုံရတယ်။အဲတော့ရှင်သူဓမ္မအကြောင်းနိုင်ဖုန်ကြီးပေါ့အဲ့ဒီမှာရှင်သာရိပုတ္တရာတို့ကြွလာတဲ့အခါမှာအခုလို့စွန့်စားပင့်ပြီးတော့ရှင်သူဓမ္မစီသွားတယ်ရှင်သူဓမ္မကမသိလိုက်ရဘူးခါတိုင်းဆိုလို့ရှိရင်ရှင်သူဓမ္မကိုအကြောင်းကြားပြီးမှကြွလာတဲ့ယဟန်လေးကိုပင့်နေရှိတယ်ဒီတစ်ခါတော့ရှင်သာရိပုတ္တရာဆိုတကယ်ထိတ်တန်းပုဂ္ဂိုလ်ကြီးတွေလာတာဆိုတော့ဒီစိတ်ဓာတ်သူကြီးကရှင်သူဓမ္မအကြောင်းကြားပဲနဲ့သူကသူပင့်လိုက်တယ်။ပင့်ပြီးတော့မှရှင်သူဓမ္မစီသွားတယ်။ရှင်ဘုရားတဲ့ရှင်သာရိပုတ္တရာတို့ကြွလာတော့တပည့်တော်နဲ့ဖြင့်ကအာဂန္ဓုကစွမ်းကတ်မယ်တဲ့။ရှင်ဘုရားလည်းကြွပါဆို။အဲ့ဒီကိုတော့စိတ်နှုတ်တော့သူကပြောတော့ဆို။ဒီသူကျေအရင်တော့ဆိုရင်ငါမပြောပဲမပင့်ဘူး။အခုတော့ငါမပြောပဲနဲ့သူကပင့်တယ်ပေါ့။အာဂန္ဓုတွေပင့်တာငါမပြောပဲနဲ့ပင့်တယ်ဆိုစိတ်ကောက်တယ်ပေါ့နော်။တမ်ခံညင်းနေသုံးညိမ့်တိုင်ညင်းတဲ့အခါကျတော့စိတ်ဓာတ်သူကြဒါဆိုလဲအရှင်ဘုရားသဘောပဲဆိုပြီးတော့ပြန်သွားတယ်နောက်တည်းရဲ့ကျတော့ရှင်သူဓမ္မအိမ်ရောက်လာတွေ့မှာအာဂနုမထေရကြီးတွေအတွက်ဗာဒိဗျံပြင်ဆင်ထားတော့လို့လာကြည့်တာဒါပေမဲ့သူစွန့်သားတာကမဟုတ်ဘူးလို့လည်းပြောသေးတယ်အမှန်တော့ခနဲ့တာပေါ့နော်သူလက်မခံဘူးလို့ပြောထားပြီသားအဲ့ဒီမှာပြင်ဆင်ထားတဲ့ချက်ပြုတ်ထားတဲ့အစာအာဟာရတွေအကုန်ချိပြီးတော့သူကဘာပြောလိုက်တုံးဆိုတကားတဲ့အကြောင်းတကားလှုပ်ထားတဲ့စားတော့ဖွဲတွေကစုံနေတာကောင်းပါတယ်ဒါပေမဲ့တစ်ခုလေးတော့မပါဘူးတဲ့ဘာမပါတုံးဆိုနှမ်းပြက်ကလေးမပါဘူးလို့ပြောအဲ့ဒါကနံပြည့်လို့ပြောတာဟာစိတ်ဓာတ်သူချွေရဲ့ပထမမျိုးရိုးကသူတို့ကမချမ်းလာခင်ကနံပြည့်တုတ်ရောင်းရတဲ့မျိုးရိုးကိုအဲ့ဒါကိုသူကသိထားတော့မျိုးရိုးကိုဖော်ပြီးတော့ပြောတဲ့စကားဖြစ်သွားတယ်ရိုးရိုးပြောတဲ့စကားမဟုတ်ဘူးဒါเนาะဟောချမ်းသာတော်တော့ပဲနံပြည့်ရောင်းတော့မလို့နံပြည့်ရောင်းတဲ့မျိုးရိုးဆိုပြီးတော့သူကဒါလည်းဆဲခြင်းတစ်မျိုးလို့ခေါ်တယ်နော်ငယ်ကျိုးငင်တာပေါ်ပြီးတော့ဆဲတဲ့သဘောပဲဒါဒါလည်းဆဲခြင်းနဲ့ပါတယ်တခါကြီးစီမံထားတဲ့ဆွမ်းဟင်းနေဆုံးနေတာပဲဒါပေမဲ့တခုလုံးနေတယ်နှမ်းချစ်လေးမပါဘူးဆိုပြောရတော့စိတ်ဓာတ်သူချင်းကလွန်ထက်တဲ့လူကိုသူကအရှင်ဘုရားတဲ့ပိဋကတ်သုံးပုံမြတ်စွာဘုရားဟောတဲ့တရားတွေအများကြီးရှိပါရဲ့တန်းနဲ့ပိဋကတ်သုံးပုံတွေကစကားနဲ့ပြောပဲနဲ့အရှင်ဘုရားကဒါလေးကိုရေးကြည့်ခွင့်ရလို့ပြီးနှမ်းပြစ်လို့ပြောရမလားเนาะပိဋကတ်သုံးပုံမှာစကားတွေပြောစရာတွေအများကြီးရှိတဲ့နဲ့တရားတွေဟောစရာအများကြီးရှိတဲ့နဲ့ဘာဖြစ်လို့နှမ်းပြစ်ကိုပြောရတာလဲတပည့်တော်ဥပမာလေးတစ်ခုရှင်းပြရစေတဲ့ပုံမြင်လေးရှင်းလိုက်တဲ့သူကရှေးတုန်းကတဲ့ကုန်သေးတွေဟာတနေ့နဲ့တနေ့သွားကြတဲ့အခါမှာကုန်းတဲ့တဆူက
ကျမလေးတကောင်ခေါ်သွားတယ်ယူသွားတယ်သူတို့နဲ့တူတူအဲ့ဒီဒေသကကျက်မရှိတဲ့ဒေသခိုးရောက်တဲ့အခါကျတော့အဲ့ကျမလေးကကြီးကန်းနဲ့အိမ်အောင်ကြကြီးကန်းနဲ့အိမ်အောင်ကြတော့ကာပြားလေးမွေးလာတယ်ပေါ့နော်ကြီးကျက်ကာပြားလေးမွေးလာတယ်ဒါပုံမြင်ဟာပုံမြင်ပဲနော်แกก็จี้มวยเลยสร้าတော့ทุซ้านนี่มาบ่เนาะမျိုးยูไม่ดูคุกิสุสวีชีไม่ดูได้ด้วยจังบ่ผิดได้มุโลပြောมาบ่ด่าป่มเย็นเบ้ป่มเย็นนี่ပြောด่าตัวไอ้มวยล่ะไอ้กะเลอ่ะจี้ตันต้นญินรู้ชินแลจี้ตันปี้ๆไม่ต้นနိုင်หูเจ็ดตันต้นมั้ยลูกตุอเมรูเจ็ดตันต้นญินเปลี่ยนเนาะแลเจ็ดตันไม่ต้นအတန်းအနှမျိုးရောသွားတော့ဘလို့တွန်တော့ဆိုလို့ခြေတံတွန်ညင်လို့ရှင်အောက်ကလေးအာဖြစ်သွားခြေတံရောကြက်တံရောရောပြီးတော့အောက်ကလေးဆိုကြက်အာကကြီးနော်ခြေတံတွန်ညင်တဲ့အခါကျတော့အာအောက်ကလေးတို့တွန်နေတယ်ကာပြားလေးခြေကြက်ကာပြားလေးအဲ့ဒါလိုပဲတဲ့အရှင်မယားပြောတဲ့စကားဟာဟုတ်ကြီးစကားလည်းမဟုတ်ဘူးလူစကားလည်းမဟုတ်ဘူးနားပြစ်ပြောရမလားလို့ပုံမြင်လေးနဲ့သူ့ခန္ဓာနာလေးပြန်ပြောတာဒါပမာရီကတော့စဉ်းစားမှဒီလိုပြန်ပြောရင်ငရဲချီသလားလို့တောတော့ဗန်တော့သူကစိတ်ဆိုးပြီးပြောတာမဟုတ်ဘူးတဲ့လို့ပြောတဲ့အခါမှာရှင်သူဓမ္မကစိတ်ဆိုးသွားပြီဒါရကကြီးကြောင်းမဲ့မနေတော့ဘူးဆိုပြီးတော့ထွက်သွားအဲ့တော့ तू ကရှင်ပြာမဟုတ်ပါဘူးနေပါဒီမှာပဲသတင်းသုံးပါရှင်ပြာဆွမ်းကွမ်းတပီတော့တောင်းယူရတယ်နဲ့သုံးရင်လျှောက်တယ်မရမရတော့မနေဘူးထွက်မယ်ဆိုတော့စိတ်ဓာတ်သူကျက်ပါပြောတော့ရှင်ပြာရှင်ပြာတားလို့မရရင်လည်းသွားရှင်ပြာနဲ့တပီတော့နဲ့ပြောတဲ့စကားတွေကိုဖះကိုပြန်လျှောက်လိုက်ပါအပြည့်စုံလျှောက်ရင်ရှင်ပြာဒီပြန်မလာရဘူးဆိုရင်ကံကောင်းလို့ပဲလို့မလိုက်သေးတာသူခိုးကြောက်တော့ဖះကသူမမဲတာပေါ့မမဲတယ်ဆိုဖះကမန္တတ်သလားဆိုမန္တတ်တယ်လူကြီးပဲလေခေါင်းဆောင်ဆိုတာမဟုတ်တာလို့ရင်တော့ပြောတာပေါ့အဲ့ဒါဝယ်မန်းနဲ့လို့ပြောတာနော်ရသော်ဖះကအရေးချင်းမရှိတဲ့ယဟန်ဘာဖြစ်လို့တရားတရားရှိတဲ့တကားကိုဆဲရေးပြီးတော့ပြောရတယ်လေဒါမဲ့မှပဲဆိုပြီးနောက်ကျတော့ရှင်သူဓမ္မကသူ့ကိုသူကတောင်းပန်ရတယ်စိတ်ဓာတ်သူကျေကိုသူကတောင်းပန်ရတယ်အဲ့ဒီတောင်းပန်တာဝီနိကန်နဲ့ဝီနိချန်နဲ့မှာပဋိသရဏိယကံလို့ခေါ်တယ်ပြန်လေတောင်းပန်တာသူမှားပါတယ်ဆိုတော့ပြောဝီနိချန်နဲ့မှာကြည့်ရင်ဘုန်းကြီးမှားရင်ဘုန်းကြီးကတောင်းပန်လူမှားရင်လူကတောင်းပန်ကြောက်ဘူးတယ်မို့လားဒီဖရာတရားသံဃာရဲ့အပြည့်ပြောတာတော့သံဃာသင်ခွဲအောင်လုပ်တဲ့တကားလေးဆိုရင်ဘုန်းကြီးတွေကသူကြီးမှောက်တယ်ပြောအဲ့ဒါလိုပဲယဟန်ကလူတွေရဲ့အကျိုးမဲ့ဖြည့်စည်အောင်ပြုမှုတဲ့ယဟန်ဆိုလို့ရှိရင်လေလူတွေကလည်းဆန်သေးတော့မှောက်တယ်ဆိုပြီးတော့လုပ်ရတယ်အဲ့ဒါမျိုးကိုအပ္ပတာရပဝေဒနိယကံလို့ခေါ်တယ်ဘုန်းကြီးတွေကတော့ပတ္တဏိကုသနာကံရန်တန်ငါးရည်ရဲ့အကျိုးမဲ့ကိုလိုလားတဲ့တခါဆိုလို့ရှိရင်သပိတ်မောက်တယ်။သပိတ်မောက်တယ်ဆိုတာအဲ့ဒီကစလာတာ။နော်ခုခေတ်သပိတ်မောက်တယ်ဆိုတော့အတုံးကအဲ့ဒီကစလာ။သပိတ်ကြီးကိုမောက်လိုက်တာတော့မဟုတ်ဘူး။သူ့လူတဲ့ပစ္စည်းကိုလက်မခံတော့ဘူးဆိုပြီးတော့သဘောတူဆုံးဖြတ်တာ။အဲ့ဒါကိုသပိတ်မောက်တယ်လို့ခေါ်တာ။သူနဲ့ဆက်ဆံမှုမလုပ်တော့ဘူးကျင်းတာ။ဘုန်းကြီးတွေကအဲ့လိုသပိတ်မောက်တယ်လို့လူတွေကကြွယ်အောင်ပြဲအောင်လှုပ်တဲ့အပြစ်ရှိတဲ့ယဟန်ကိုလည်းပဲလူကပြန်ပြီးတော့ဒီကိုယ်တော်ကိုမကြီးညိုပါဘူးလို့ပြောနိုင်တယ်အပ္ပတာရပဝေဒနိယလို့ဆိုတဲ့တော့ရှိတယ်နော်အပ္ပတာရပဝေဒနိယမကြီးညိုချောင်းကိုထုတ်ဖို့ပြီးတော့ပြောလို့ရတယ်ဒါလည်းလူကတော့အေးမောက်တယ်လို့ပြောလူကတော့သဘိမရှိတော့သဘိမမှောက်ဘူးဒီကိုယ်တော်မကြီးညိုဘူးပြောရရအဲဝီနီကဝီနီကျန်နေမှာဖတ်ကြည့်လို့ရှင်လူရဲ့တဘာဝတွေအမှန်တမ်းပေါ်လွင်ထင်ရှားတယ်ဝီနီကျန်ကန်တွေကလူတဘာဝတွေကိုအများကြီးပဲမှတ်တမ်းတင်ထားတဲ့သဘောရှိဒ
တကယ်အဖြစ်ပြက်တွေကိုပြောတာဟုတ်နော်အဲ့ဒါလို့ကိစ္စဖြစ်သွားတဲ့အခါမှာရှင်သူရမကမြတ်စွာဘုရားရဲ့ဆုဆုံးမမှုဩဝါဒပေးမှုနဲ့ပြန်ပြီးတော့စိတ်ဓာတ်သူတွေကိုတောင်းပန်ရတယ်တောင်းပန်ဝင်ချပြီးအဲ့ဒီမှာသရဉ်သုံးရင်နောက်တော့ယဟန္တာဖြစ်သွားပါတယ်ပုရုဇဉ်ဆိုတာစိတ်နှုတ်တယ်ပေါ့နော်ဒါမျိုးဖြစ်တတ်ပါတယ်အဲ့တော့အမှားဆိုတာဝင်ချတောင်းပန်ပြီးတော့မှန်အောင်ကျင့်ကြံနေတဲ့ဘုရားအရေးကြီးတာပေါ့အဓိကအမှားကိုဆက်မမှားစေနဲ့ပေါ့အဲ့ဒီဖြစ်ပျက်နေဖြစ်ခဲ့ဘူးလေအဲ့တော့စိတ်တသူကျေဟာပညာထက်မြက်တယ်ဆိုတာနဲ့ပတ်သက်ပြီးတော့တန်ယုတ်ပါဠိတော်မှာစိတ်တသံယုတ်ဆိုပြီးတော့တုတ်ပေါင်း13နဲ့မှတ်တမ်းတင်ထားတာဒါထူးခြားတယ်လို့ပြောတခြားဥပဒကတွေနဲ့မတူဘူးသူရဲ့စွမ်းဆောင်မှုတွေသူရဲ့ပညာထက်မြက်မှုတွေနဲ့ပတ်သက်ပြီးတော့မှတ်တမ်းတင်ထားတဲ့စိတ်တန်ရုပ်ဆိုတာတရားသဘောတွေပဲအဲ့ဒါကိုနားကြည့်ရအောင်ဇလန်းကတော့အရေးမကြီးဘူးနော်အဲ့ဒီစိတ်တသူကျေရှင်သာရိပုတ္တရာတို့သွားပြီးရောက်ပြီးတဲ့နောက်တရားဟောတဲ့အခါမှာသူအနာဂတ်ဖြစ်သွားတယ်လို့တော့မှတ်တမ်းရှိတယ်သူ့ဘဝဟာအလွန်ထက်မြက်သည့်အတွက်ကြောင့်သူဆောက်လုပ်လှူဒန်းထားတဲ့အမ္ပတကဆိုတဲ့အမ္ပတကဝဏဆိုတဲ့ကျောင်းတဲ့ကြီးမှာတန်ခါးကြီးကြွလာတဲ့အခါအဲ့ဒီခါမှာတဲကြတယ်နေကြတယ်ထိုင်ကြတယ်အဲ့ဒီမှာတဲခုနေထိုင်စဉ်တန်ခါးကြီးသရင်သုံးတဲ့အချိန်မှာတရားဆွေးနွေးမှုလေးတွေဖြစ်ပေါ်ခဲ့ဘူးလေအဲ့ဒါနဲ့ပတ်သက်ပြီးမှတ်တမ်းတင်ထားတာမှတ်သားစရာပဲအဲ့ဒီမစ္စည်းမတဏိကမှာမရှိမတန်တာအမ္ပတကဝဏမှာနေကြတဲ့ရဟန်းတော်တွေဟာစိတ်တသူကျဲပြင်းနဲ့လှူတဲ့ဆွမ်းကိုစားပြီးတော့ကျောင်းမှာသရင်သုံးရင်းတရားစကားပြောကြတယ်ဆွေးနွေးကြတယ်တပါးနဲ့တပါးအဲ့ဒီနေ့စကိုင်းဝိုင်းမှာဗာပြောတော့ဆိုစကလုံးနဲ့ပတ်သက်ပြီးတော့ဆွေးနွေးကြတယ်တန်ယောဇနဆိုတဲ့စကလုံးရယ်တန်ယောဇနိယဆိုတဲ့စကလုံးရယ်ဒီနှခုဟာတရား क्वे အနဲ့ क्वे သလားအဓိပ္ပာယ်ရော क्वे သလားစကလုံးလဲ क्वे သလားစကလုံး क्वे ပြီးတော့အဓိပ္ပာယ် क्वे သလားတခါသုံးမဟုတ်လို့ရှိရင်စကလုံးသာ क्वे တဲ့အဓိပ္ပာယ်ကတူတူလားဆိုတော့ဆွေးနွေးကြဆွေးနွေးတဲ့အခါမှာကိုထင်ရပြောကြတယ်ရဟန်းတော်တွေကကိုထင်ရပြောကြတယ်တချို့ကစကလုံးလဲ क्वे တယ်အဓိပ္ပာယ်လဲ क्वे တယ်တချို့ကမဟုတ်ဘူးစကလုံးသာ क्वे တာအဓိပ္ပာယ်ကတူတယ် ਨੇ အဲ့လိုပြောတဲ့ပုဂ္ဂိုလ်အဲ့ဒါကိုစိတ်တသူကျေအကြောင်းရောက်တော့ရဟန်းတော်တွေဆွေးနွေးနေတာကိုကြားတာကြားတဲ့အခါကျတော့သူကဝင်ပြီးတော့ဆွေးနွေးပေးတယ်ယဟန်နေမဆုံးဖြတ်နိုင်တဲ့အချက်လေးကိုသူကဝင်ဆွေးနေတယ်။ရှင်ဘုရားတို့တန်ယောဇနိယနဲ့တန်ယောဇနဆိုတဲ့စကလုံးရဲ့တန်ယောဇနိယဆိုတဲ့စကလုံးရဲ့အဓိပ္ပာယ်စကလုံးချင်းလဲ क्वे ပါတယ်လေအဓိပ္ပာယ်ချင်းလဲ क्वे ပါတယ်။အာသူကဥပမာလေးနဲ့ပြောတယ်။အဲ့တော့နားလဲထားဖို့ရကတန်ယောဇနဆိုတဲ့အဓိပ္ပာယ်ကိုနားလည်ရမှာကပမာလူကတန်ယောဇနကတန်ယောဇဉ်ဒီလိုပဲခေါ်ကြတော့တန်ယောဇနဆိုတာနှောင်ဂျိုးလို့နားလည်လိုက်တန်ယောဇနိယဆိုတာနှောင်ဂျိုးတဲခံရတဲ့အရာနော်အဓိပ္ပာယ်ကကွဲသွားတယ်နှောင်ဂျိုးရဲ့နှောင်ဂျိုးတဲထားတဲ့အရာရဲ့ဒီနှစ်ခုမှတ်တာအဲ့ဒါကြောင့်သူကပြောတယ်တန်ယောဇနဆိုတာနောင်ကျူတန်ယောဇနိယဆိုတာနောင်ကျူတဲထားတဲ့အရာအဲ့ဒါကြောင့်ဟိုစကလုံးလဲ क्वे တယ်အတိပ္ပယ်လဲ क्वे တယ်ဥပမာမဲတဲ့ဥပမာနဲ့ပြောရင်ပိုရှင်းပါတယ်တဲ့တပီးတော့ဥပမာနဲ့ပြောမယ်တဲ့နှဖြူကြီးနဲ့နက်နက်ကြီးနှာခေါင်တွဲပြီးတော့ချိုးနဲ့ချီထားတဲ့ဆိုလို့ရှိရင်ဘာလို့ပြောမလို့နဲ့နှဖြူကြီးကိုနက်နက်ကြီးနဲ့ခြီးထားတယ်နက်နက်ကြီးကိုနှဖြူကြီးနဲ့ခြီးထားတယ်လို့ပြောရင်မှန်မမလားမှန်မို့
နနေကြီးကိုနှစ်ဖြူနဲ့ခြိထားတယ်နှစ်ဖြူကိုနနေကြီးနဲ့ခြိထားတယ်မမှန်ဘူးသူတို့နှစ်ကောင်ခြိထားတဲ့ဂျားတဲ့ကကျိုးရှိတယ်အဲ့ဒီကျိုးကနှစ်ဖြူကြီးလည်းမဟုတ်ဘူးနနေကြီးလည်းမဟုတ်ဘူးသုံးမျိုးရှိတယ်နှစ်ဖြူကြီးရဲ့နနေကြီးရဲ့ကျိုးရဲ့သုံးမျိုးရှိတယ်အဲ့ဒီမှာအလေကျိုးကတန်ရောစင်နှစ်ဖြူကြီးကလည်းတန်ရောစင်မဟုတ်ဘူးနနေကြီးကလည်းတန်ရောစင်မဟုတ်ဘူးနှစ်ဖြူကြီးနဲ့နနေကြီးကိုတွဲပြီးတော့ခြိတဲ့ကျိုးကတန်ရောစင်နှစ်ဖြူကြီးနဲ့နနေကြီးကတော့တန်ရောစတိယအခြေခံရတဲ့အရာအဲ့ဒါလိုပဲတဲ့မျက်စိနဲ့အစင်းအာယုံမျက်စိကလည်းမျက်စိနဲ့မြင်ရတဲ့အာယုံရဲ့တန်ရောစင်မဟုတ်ဘူးမျက်စိနဲ့မြင်ရတဲ့အစင်းကလည်းမျက်စိရဲ့တန်ရောစင်မဟုတ်ဘူးမျက်စိရဲ့အစင်းရဲ့ဒီနှစ်ခုစုံစည်းလိုက်လို့ဖြစ်လာတဲ့အလေကြောင့်မှပေါ်လာတဲ့တွေ့တာမှုဆိုတာလေးရတာတန်ရောစင်မျက်စိကလည်းတန်ရောစင်မဟုတ်ဘူးเนาะမျက်စိနဲ့မြင်ရတဲ့ကိုနှစ်သက်တဲ့အရာလည်းတန်ရောစင်မဟုတ်အခုပြောကြတယ်မို့လားตาပေါ်တန်ရောစင်ရှိတယ်သမီးတန်ရောစင်ตาတန်ရောစင်သမီးตาလည်းတန်ရောစင်မဟုတ်ဘူးသမီးကတန်ရောစင်မဟုတ်ဘူးအမေဖေကလည်းတန်ရောစင်မဟုတ်ဘူး။ဘာကတန်ရောစင်လို့ဆို။သားသမီးမိဘရဲ့ဈာထဲမှာဖြစ်နေတဲ့အတွေ့အတာလေးကမှတန်ရောစင်လို့ဆိုလိုတယ်။တန်ရောစင်ပြတ်တယ်ဆိုတာအဲ့ဒါလေးဖြစ်ရမှာ။အဲ့ဒါကြီးမဖြတ်ဘဲနဲ့သားကိုအိမ်ကပေါင်းချတယ်၊သမီးအိမ်ကပေါင်းချတယ်ဒါတန်ရောစင်ပြတ်တာမှမဟုတ်တာ။မပြတ်လို့တော့ကြက်ကြက်တော့မခေါ်ခေါ်ခြင်းနေတာနဲ့။နော်။တန်ရောစင်ကိုမောင်းမချဘဲနဲ့လူကိုမောင်းချတာဖြစ်နေအဲ့တော့ဆိုလိုတာကသာသမီပေါ်မှာတန်ရောစင်ရှိလို့ရှိရင်ဟုတ်လားသားကလည်းတန်ရောစင်မဟုတ်ဘူးသမီးကလည်းတန်ရောစင်မဟုတ်ဘူးသာသမီပေါ်မှာမိဘရဲ့ရင်ထဲမှာဖြစ်တဲ့တွေ့တာမှုကသာတန်ရောစင်ဒီနှစ်ဦးကြားမှာဆက်သွယ်နေတဲ့တွေ့တာမှုလေးကသာတန်ရောစင်ဖြတ်ရမှာအဲ့ဒါလေးပဲဖြတ်အောင်နော်ဒီလိုသဘောပေါက်အဲ့တော့တန်ရောစင်သာသမီကတန်ရောစနိယပစ္စည်းဥစ္စာဘောတွေ့တိုင်းပစ္စည်းဥစ္စာကတန်ရောစနိယရှင်ထဲမှာဖြစ်ပေါ်နေတဲ့တွေ့တာမှုကသာတန်ရောစနအဲ့ဒီလိုဥပမာလေးနဲ့ရှင်းပြလိုက်တဲ့အခါကျတော့ဩဒီစကလုံးနှလုံးဟာတန်ရောစနဆိုတာနှောင်ကျိုးတန်ရောစနိယဆိုတာနှောင်ကျိုးတဲခံရတဲ့အရာပါလားဆိုသဘောပေါက်ရှင်းသွားကြအဲ့တော့စကလုံးအနေထားလဲ क्वे ပါတယ်အတိပဲအနေထားလဲမတူပါဘူးသူပြောလို့တာเนาะအဲ့ဒါကိုစိတ်သက်သူကြီးကရှင်းပြလိုက်တဲ့အခါအဲ့ဆွေးနွေးနေတဲ့တန်ခါးတွေကတခါကြီးတော်လိုက်တာတခါကြီးကရသော်ဘုရားရဲ့တရားတော်တွေနဲ့ပတ်သက်ပြီးတော့အတိညာဆူရှပါပေးတယ်လို့သူ့ကိုချီးမွမ်းကြအဲ့တုတ်တန်လေးရတယ်မှတ်တမ်းတင်ထားတာတခုเนาะသူဉာဏ်ပညာကြီးဖို့နောက်ထပ်သုတ်တန်တစ်ခုပြောအောင်အဲ့တကကြီးကသူကရင်လဲမေကုန်မေးတယ်သို့မဟုတ်သူများမေးတာကိုလည်းဖြေတယ်အေးယဟန်တန်ဃာတွေကြွလာတဲ့အခါမှာတရားနာရင်နဲ့သူကမေကုန်မေးတယ်ဘာမေးတော့ဆိုဒီဓာတုနန္တလို့မတူညီတဲ့ဓာတ်ဘောတွေလို့မြတ်စွာဘုရားဟောတာရှိတယ်တဲ့ဘယ်အရာတွေကိုယဉ်ညွန့်ပြီးတော့ကွဲပြားခြားနားတဲ့ဓာတ်တွေလို့ဒီလိုဆိုတာလဲလို့ရှင်တန်ဃာတွေကိုမေးတဲ့ခါတန်ဃာတွေကိုမေးလို့ရှိရင်အကြီးဆုံးကိုတော်ဖြေရတယ်သူမဖြေနိုင်မှတပြင်ကိုတော်ကဖြေရတယ်ဒါထုံးစံပဲနော်ကိုရကြည့်တဲ့ပုဂ္ဂိုလ်ကြာလို့ရှိရင်ငယ်တဲ့ကိုယ်တော့မဖြစ်ရဘူးအဲ့ဒါအဲ့တော့အလုံးကငြိမ့်နေတယ်အကြီးဆုံးမထေကြီးကမဖြစ်နိုင်ဘူးသူကဒီမိကုံးလေးကိုပေးတာမဖြစ်နိုင်ဘူးဘာမဖြစ်နိုင်တဲ့အခါကျတော့အဲ့ထက်မဲ့ငယ်ဆုံးဣတိဓာတ္တဆိုတဲ့ကိုရော်လေးကမထေကြီးနားထသွားပြီးတော့မထေကြီးကိုခွင့်တောင်းတယ်ဒီမိကုံးတပီးတော့ဖြေပေးရမလားအမထေကြီးအဖြေလိုက်ပါဖြေလိုက်ပါဆိုအဲ့ဒီကိုရောနေဣတိတ္တကဖြေလိုက်တယ်ဓာတုနန္တတဆိုတာတဲ့တကကြီး
မျက်စိနဲ့အဆင့်အာယုံကိုမြင်တဲ့အခါမှာစက္ခုဆိုတာဓာတ်တစ်ခုမြင်ရတဲ့အဆင့်ဆိုတာရူပဓာတ်တစ်ခုမြင်ခြင်းကြောင့်သိတယ်ဆိုတဲ့ဝိညာဏဓာတ်ကတစ်ခုဆိုလိုတာကမျက်စိရဲ့အဆင့်ရဲ့မြင်ပြီးတော့သိတဲ့စိတ်ရဲ့အဲ့ဒါနဲ့ပတ်သက်ပြီးဓာတ်သုံးခုထို့တူရဲ့နားရဲ့အသံရဲ့ဇာတိစိတ်ရဲ့ဓာတ်သုံးခုနှာခေါင်းရဲ့အနံ့ရဲ့နန္တိစိတ်ရဲ့ဓာတ်သုံးခုလျှာရဲ့အရသာရဲ့လျက်တိစိတ်ရဲ့ဓာတ်သုံးခုကိုယ်ကာယရဲ့အထီးတွေ့ရဲ့ထိတိစိတ်ရဲ့ဓာတ်သုံးခုစိတ်ရဲ့ခြံတွေ့သည့်တဲ့အာယုံရဲ့မနောဝိညာဉ်စိတ်ရဲ့ဓာတ်သုံးခုအလုံးပေါင်းတော့ဓာတ်ဆက်ရှိပါဒီလိုဖြစ်တယ်နော်အဲ့ဒါကိုညီညွတ်ပြီးတော့မြတ်စွာဘုရားဓာတုနတ္တမတူတဲ့ဓာတ်အခြေအနေတွေလို့ဓာတ်ရဲ့မတူညီမှုသဘောတွေလို့ဟောရပါလို့ရှင်ဣတိတ္တကဝင်ပြီးတော့ဖြေလိုက်တဲ့အခါမှာဒီပြဿနာပြေသွားတယ်တခါကြီးကလည်းဖြေတာသဘောကျပြီးတော့တရုခေါ်ကြောင်းပြန်ကြွသွားကြနောက်တရက်မှတခါလာပြန်တယ်မိကွန်းတစ်ခုအခုလိုပဲဆုံးမကတ်ပြီးတော့ထိုင်ပြီးစကားပြောမိကွန်းမေးပြန်ဘာမေးတော့ဆိုနောက်တည့်ရကြတော့ရှင်ဘုရားတို့မြတ်စွာဘုရားဟောထားတဲ့ဗြဟ္မစာလ3ပါးဝိသဒိဋ္ဌိအယူဆ62မျိုးဟောထားတယ်ထင်မယ်ရှိတယ်လောကကြီးကမြဲတယ်လောကကြီးကမမြဲဘူးဆိုတဲ့ဒီအယူဆတွေ62ပါးသောမိစ္ဆာအယူဝါဒတွေဟာဘာရှိရင်ဖြစ်ပြီးတော့ဘာမရှိရင်မဖြစ်တာလဲဒီမေကုန်းမေးလိုက်တယ်သူဒီမိစ္ဆာအယူဝါဒတွေဟာဘာကြောင့်ဘယ်အရာရှိနေလို့ဖြစ်ရတာလဲဘယ်အရာမရှိရင်မဖြစ်တော့တာလဲလို့မေးတယ်အဲ့တော့မေးတဲ့အခါမှာမထေကြီးကခုနလိုမဖြေနိုင်ဘူးသုံးချိန်မေးတော့မဖြေဘူးမဖြေတဲ့အခါကျတော့ခုနကိုရော့လေးကအငယ်ဆုံးလေးရှင်ဣတိတ္တကနေထပြီးတော့မထေကြီးစီခွင့်တောင်းခွင့်တောင်းတော့ဖြေပါဆိုသူကဲတခါကြီးမိစ္ဆာဒိဋ္ဌိအဘကြောင့်ဖြစ်တယ်လေလို့မေးတာမဟုတ်လားဆိုဟုတ်တယ်အဲ့တော့မိစ္ဆာဒိဋ္ဌိတွေဖြစ်ပွားလာခြင်းဟာသက္ကာယဒိဋ္ဌိဖြစ်ရင်ဉာဏ်နဲ့မိစ္ဆာဒိဋ္ဌိတွေဖြစ်တယ်သက္ကာယဒိဋ္ဌိမဖြစ်ဘူးဆိုရင်ဉာဏ်နဲ့မိစ္ဆာဒိဋ္ဌိတွေမဖြစ်ဘူးသက္ကာယဒိဋ္ဌိဟာအဓိကကြလဲဆိုသက္ကာယဒိဋ္ဌိရှိရင်ဟောရီဖြစ်တယ်သက္ကာယဒိဋ္ဌိမရှိရင်မဖြစ်ဘူးလို့သူဖြစ်တော့သူဖြစ်ရမှန်သွားတယ်မှန်တော့စိတ်တတူကြီးကထပ်ပြီးတော့မေးတယ်ရှင်ဘုရားသက္ကာယဒိဋ္ဌိဆိုတာဘယ်လိုဖြစ်တာလဲသက္ကာယဆိုတာခန္ဓာ၅ပါးကိုပြောတာเนาะရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်လို့ဆိုတဲ့ခန္ဓာ၅ပါးကိုမှတ်လိုက်ခန္ဓာတစ်ပါးတစ်ပါးကိုအတ္တနဲ့ပတ်သက်ပြီးတော့ယူဆချက်က၄မျိုးစီရှိတယ်ခန္ဓာတစ်ပါး၄မျိုးစီဆိုတော့၄၅လီ20အဲ့ဒါသက္ကာယဒိဋ္ဌိ20လို့ပြောတာเนาะအဲ့ဒါလေးကိုရှင်းရှင်းလေးနားလည်အောင်ပြောရမယ်ဆိုရင်ရုပ်နဲ့ပတ်သက်ပြီးတော့ယူဆချက်၄မျိုးဝေဒနာနဲ့ပတ်သက်ပြီးယူဆချက်၄မျိုးအတ္တလို့ယူဆချက်၄မျိုးသင်ညာနဲ့ပတ်သက်ပြီးတော့လည်း၄မျိုးသင်္ခါရနဲ့ပတ်သက်ပြီး၄မျိုးဝိညာဏနဲ့ပတ်သက်၄မျိုးတစ်မျိုးပြောလိုက်ရင်ဉာဏ်နဲ့ခန္ဓာ၅ပါးတူတူပဲမှတ်လို့ရတယ်တစ်မျိုးပဲပြောလိုက်မယ်နော်ရုပ်နဲ့ပတ်သက်ပြီးတော့၄မျိုးကဘယ်လိုလုံးဆိုရင်တချို့ကယုတ်ကိုပင်အတ္တဆိုတာယုတ်ဖယ်လို့ယုတ်နဲ့အတ္တမခွဲခြားပဲနဲ့အတူပဲယုတ်တိပင်အတ္တတိပင်ယုတ်လို့ဒီလိုယူဆတဲ့ဝါဒရှိတယ်ဒါတစ်ခုနောက်တစ်ခုကတော့ယုတ်ဟာအတ္တပိုင်ဆိုင်တဲ့အရာဖြစ်တယ်အဲ့လိုပြောရင်ယုတ်ဟာအတ္တပိုင်တဲ့အရာဖြစ်သည်ဆိုတော့ယုတ်နဲ့အတ္တနဲ့တခြားစီဖြစ်သွားပြီလူနဲ့လူပိုင်တဲ့ပစ္စည်းလို့ပဲနော်လူနဲ့ပိုင်ဆိုင်တဲ့ပစ္စည်းဆိုရင်လူကတခြားပိုင်ဆိုင်တဲ့ပစ္စည်းကတခြားဖြစ်သွားတယ်အဲ့ဒါကြတော့ယုတ်ကိုအတ္တလို့ပြောတာမဟုတ်ဘူးခုနအယူဆနဲ့ क्वे သွားပြီပထမအယူဆကယုတ်တိပင်အတ္တတိပင်ယုတ်လို့ယူဆတယ်အတ္တဆိုတာသူတို့ရဲ့ philosophy ထာဝရမြဲတဲ့ဒီအတ္တဆိုတာဘယ်လိုဟာခေါ်တာတုံးဆိုလို့ရှိရင်ဘာမှလို့ပြောရင်တော့ဝိညာဉ်ကောင်တို့ဘာလို့လို့ခေါ်မျိုးပေါ့နော်ဝိညာဉ်တို့လိပ်ပြလို့ပြောတာစားတာလဲသူကစားနေတာပြောတာလဲသူပဲငိုတာလဲသူပဲကြီးတာလဲသူတယ်စကားပြောတာလဲသူပဲဟိုဘွားဒီဘွား
တန်တရားလဲနေတာလည်းသူပဲကံတွေပြုလုပ်တာလည်းသူပဲကံအကျိုးခံစားတာလည်းသူပဲဆိုရဲဟာပမာလို့တော့ငါလို့ပြောလိုက်တာပေါ့နော်အဲ့ဒီမှာယုတ်တိဖြင့်အတ္တအတ္တတိဖြင့်ယုတ်လို့ယူဆတဲ့နောက်လူတို့ကြတော့ဒီယုတ်ဟာအတ္တမဟုတ်ဘူးအတ္တရဲ့ပစ္စည်းဖြစ်တယ်ဒါဒုတိယတော့နောက်တူကြတော့အဲ့ဒါလို့မဟုတ်ဘူးရုပ်ဟာအတ္တမှရှိတယ်အတ္တထဲမှရှိတယ်ဥပမာကိုယ်လက်စွပ်လေးကိုငွေကြုတ်ကလေးနဲ့ထည့်တာရင်ငွေကြုတ်ကတစ်ခုလက်စွပ်ကတစ်ခုလေအဲ့ဒါလို့ပဲရုပ်ဟာအတ္တမှရှိတယ်ဆိုတာဒီရုပ်ကလက်စွပ်အတ္တလေးကငွေကြုတ်လေးအတ္တထဲမှာယုတ်ကိုထည့်ထားတယ်ဆိုတဲ့အိဗေမျိုးပြောတာနောက်တစ်ခုကျတော့ပြောင်းမြန်เนาะနောက်တစ်ခုကျောင်းပြောင်းမြန်ဒီယုတ်ဟာအတ္တရဲ့တိယာဖြစ်တယ်အတ္တရဲ့တိယာဖြစ်တယ်ဆိုတော့ယုတ်ကငွေကျုပ်ဖြစ်ပြီးတော့ဒီအတ္တကလက်ဆွတ်ဖြစ်သွားဗျာသူတို့ဆွတ်လို့တာเนาะအဲကိုတွေးချင်သူတို့တွေးကြတာပဲအဲ့ဒါတွေကြတော့ယုံနဲ့အတ္တတမျိုးစီဆိုတော့နန်တို့ဘာတို့ပဲသူတို့ကအတ္တလို့ပထမတစ်ခုကတော့ယုတ်တိဖြင့်အတ္တအတ္တတိဖြင့်ယုတ်လို့ဆိုတာနောက်ဟာတွေကြတော့အတ္တကတခြားဟာယုတ်ကအတ္တရဲ့ပစ္စည်းသာဖြစ်တယ်သို့မဟုတ်အတ္တရဲ့တိယသာဖြစ်တယ်သို့မဟုတ်အတ္တဒီယုတ်ထဲမှာရှိနေတယ်ဒီလိုပဲပြောတာအဲ့ဒါလိုပဲဝေဒနာလည်းဒီလို၄မျိုးတင်ညာလည်း၄မျိုးဝိညာဉ်လည်း၄မျိုးဆိုအဲ့ဒါကိုတက္ကရတိ20လို့ခေါ်တယ်အဲ့လိုတွေးတော်ဆင်ញင်နဲ့ဆင်ញင်ပြီးတော့အမှန်မသိလို့တွေးတော်မှုတွေကြောင့်ဒီမာယွင်းတဲ့တက္ကရာဒိဋ္ဌိအမြင်ဆိုတာဖြစ်လာပါတယ်လို့ရှင်းပြလိုက်တာအဲ့တော့ရှင်းပြလိုက်တော့ဒီသဘောကျသွားတယ်သဘောကျသွားတော့အရှင်ဘုရားဘွဲ့ဘယ်လိုခေါ်တော့ဆိုဣတိတတဝါဆိုထိတမဲ့သူကကြားဘူးနေတယ်စိတ်တတ်သူကျငငယ်ရွယ်နဲ့ဒီကိုတော်လေးတော်တော်ထက်သားပဲရှင်ဖျားဘွယ်ကဣတိတတတပည့်တော်နဲ့မဆုံဘူးသေးတဲ့မိတ်ဆွေတယောက်ရှိတယ်အဝန္တိတိုင်းမှာဣတိတတဆိုတဲ့တပည့်တော်နဲ့မတွေ့ဘူးတဲ့မိတ်ဆွေတယောက်ရှိတယ်အရှင်ဖျားသူမြင်ဘူးလားလို့ဆိုသူနဲ့တွေ့ဘူးလားဆိုတွေ့ဘူးတယ်ဒါဖြင့်အခုသူဘယ်မှာနေတော့ဆိုမဖြေတော့မဖြေတော့ဒါဖြင့်အရှင်ဘုရားလားလို့ဆိုတော့ဟုတ်တယ်အဲ့သူမိတ်ဆွေဘုန်းကြီးဝတ်သွားတယ်လို့သူကြားတယ်တဲ့ဘယ်နေလဲဆိုရှင်ဘုရားနဲ့ဆုံမှုလားဆိုဆုံမှုတယ်တဲ့သူအခုဘယ်မှာနေတော့ဆိုတဲ့အခါကျမဖြေတော့သူပဲဖြစ်တယ်အဲ့တော့မဖြေတော့ဣတိတတအရှင်ဘုရားလားဒီတပည့်တော်ရဲ့မိတ်ဆွေမမြင်ဘူးတဲ့မိတ်ဆွေဟာအရှင်ဘုရားလားဆိုဟုတ်ပါတယ်အခုနောက်မှတွေ့တော့အဲ့တော့သူဝမ်းမြောက်ဝမ်းသာဖြစ်ပြီးစိတ်သက်သူချက်ကအရှင်ဘုရားဒီမှာပျော်ပျော်နေပါတဲ့တပီတော့ဆွမ်းကွမ်းအကုန်လုံးတောင်းဝန်ယူပါတယ်လို့ရှောက်တဲ့အခါကျတော့ကောင်းပါတဲ့တခါကြီးလို့ပြောပြီးကြောင်းလေပြန်ရောက်ရောသူ့သွေးသင်္ကန်းလေးယူပြီးတော့တခါတည်းမရှိကတန်တာကနေထွက်သွားတော့ပြန်မလာတော့ဘူးသူဘာလို့သွားရတော့လို့ဆိုတော့ဒီလိုသွားတာဟာဘာကြောင့်သွားရလဲလို့ဆိုရှင်းတော့တန်ဟောစီမထားကြည့်ကြဘူးလေသူတရားစကားပြောလို့ကြီးညိုပြီးတော့ဟိုဒီမှာနေပါလို့ပြောတာမျိုးမကြိုက်ဘူးသူတော့နော်အလိုယဟန်တန်ကတော့ဘာအနေနဲ့ကြီးညိုတာပဲကြိုက်တယ်အဲ့ဒါနဲ့သူမနေတော့ဘူးပြန်သွားတခါလဲထွက်သွားတာနောက်ထပ်ဘယ်တော့မှမလာတော့အဲ့ဒီဘက်ကဒါရဲ့ဒါကိုအပိစ္ဆလို့ခေါ်တယ်ကုလေသုနာနိကုလေသောနာနုခေတောဆိုတာကြားဥကြလိုက်မယ်ဘယ်မှာကြားဥကြလဲနသခௌဒမာစရိကိဉ္စီနေတိုင်းယွန်းနေကြတဲ့မေတ္တတုတ်ပရေကြီးထဲမှာရှိတယ်မဟုတ်လားကုလေသုကုလေသောနာနုခေတောဆိုတာတရားဓမ္မတွေပေါ်မှာယဟန်တွေဟာမဆွဲလိုက်ရဘူးလို့ဆိုလို့ဒါငါရကပဲငါတကမပဲငါရဲ့ပစ္စည်းလေးပါတကမပဲလို့ဒီလိုအနုခေတဆိုတာမလောက်အောင်ဒါကြောင့်မလို့ तू တိပြီ तू ကို special ကိုးွယ်တော့မှဆိုမနေတော့ဘူးသွားရောယဟန်တန်ကဆိုတာ
ရသော်ပြာဆုံးမလေးရှိတယ်။ကတ္တဝလို့နေရမယ်။ကတ္တဝရှင်မကတ္တဝဟာအမြဲတမ်းအသိပဲတဲ့။သူ့မှာတရားကမဆိုတဲ့တရားစဉ်တစ်ခုမှမရှိဘူး။ဉာဏ်နဲ့ပြလို့မရှိတော့ဘူးနေတာကအဲ့ဒီပုံစံနော်။ဖာနေဥမတူရုံဆိုရင်လားနေဥမတူတယ်။လားဟာသူလမ်းမဲ့သူသွားတယ်ဘယ်ကျင်းထဲမှာသွားမတွေ့ဘူး။အဲ့ဒါလိုပဲယဟန်တငါဟာလားလို့ကျင်းရမယ်ဆိုပြီးတော့စန္ဒုပမသုံးမှာဟောတာရှိတယ်။အဲ့လိုနေနိုင်ရမယ်လို့ပြောတော့ယဟန်အဲ့လိုမနေနိုင်ရင် jealousy တွေဖြစ်မှာလေဒါငါတကားသူတကားနဲ့အကုသိုလ်ဝင်လာတော့အဲ့လိုမဖြစ်ရအောင်ဆွဲလမ်းမထားရဘူးအဲ့တော့ကုလီတော့လာနုခိတ်တော်ဆိုတာမေတ္တာတုတ်ကျင့်စဉ်နဲ့မှာအဲ့ဒါပါတယ်နော်အဲ့ဒီကျင့်စဉ်အယဣတိတ္တတသူ့ကိုအတိမပြုတ်လိုက်တာနဲ့ထွက်သွားမလာတော့နောက်ထပ်အဲ့ဒီအမတ်ပစ္စိကတဏ္ဍကိုပြန်မလာဘူးလို့ဆိုနောက်တစ်ခုအဖြစ်ပြက်ကလေးရတော့အဲ့သူเจ้าမှာပဲတန်ဃာတွေသတင်းသုံးပြီးတော့နေကြတယ်သူကအဲ့ဒီနေမှာသူ့နွားချံကိုဆွန့်စားပင့်တယ်ဒီတခါသူ့အိမ်မဟုတ်ဘူးရှေးကတတိတွေကနွားလည်းမွေးတယ်လေနွားနှိုးညစ်တယ်အဲ့တော့သူ့နွားချံပဲကိုပင့်တယ်ပင့်တော့ရဟန်းတန်ဃာတွေကနွားချံဆိုတော့မြို့ပြင်ခက်လန့်လန့်ဖြစ်မှာမို့အဲ့ဒီကိုကြွကြရတယ်ကြာပြီးတော့ဆွန်းစားပြီးတော့ပြန်လာတဲ့အခါနေရတော်ပူတယ်အဲ့ဒီတော့မြေကြီးကလည်းပူတယ်၊နေရာသည်လည်းဖြစ်လို့နေရတာပူတယ်။ပူတဲ့အခါမှာရဟန်းတွေဟာစဉ်းစားကြည့်ဖို့နေပူထဲမှာလမ်းလျှောက်ရတယ်ဆိုတော့နေပူထဲမှာလမ်းလျှောက်ရတယ်ဆိုတော့ခြေထောက်တွေကပြီးတော့အောက်ကပူတဲ့အခါကျတော့ကွတ်တကောတာဖြစ်မှာပေါ့သွားတာနော်ဖဏတ်မှာစီးရတာမဟုတ်တာဖဏတ်မှာမပါတာနေဘူးအပေါ်ကပူအောက်ကပူအထမီးအောင်မီဖြစ်ပြီးတော့ကွာတကောက်တာနဲ့သွားချာအဲ့လိုသွားတဲ့အခါမှာအဲ့ထက်မှာအငယ်ဆုံးကိုတော်လေးပါတယ်မဟက်ကတဲ့တန်ဃာလေးထဲမှာဝါငယ်ဆုံးသူကပြောတယ်အရှင်ဘုရားတို့ခုချိန်မှာတင်ရိတ်ကလေးနဲ့ဖုံးပြီးတော့မိုးလေးအုပ်တင်ရိတ်ကလေးနဲ့မိုးလေးဖွဲ့ဖွဲ့ကြတာများလူချင်းညလာလို့ဆိုအားကောင်းတာပေါ့အခုချိန်မှာလေလေးကအေးအေးလေးတိုက်ပြီးဘိုးလေးရိတ်လို့ဘိုးလေးဖွဲ့ဖွဲ့လေးတဲ့ဆိုအေးတော့အဲ့ဒီကိုတော့တကိုးချီးတဲ့ကိုတော့ဆိုတခါတည်းချက်ချင်းစံဝင်စားပြီးတော့ဖန်ဆင်းလိုက်တယ်ဘိုးလေးကအုပ်သွားတယ်သူတို့သွားတဲ့လမ်းမှာဘိုးလေးအုပ်ပြီးတော့အေးမြလာဘိုးလေးကဖွဲ့ကြပေးသေးတယ်ဟောသွားလာတာခုနလိုချွေးတန်တန်နဲ့အောက်ကမြေဘူးကြီးမရှိတော့အေးစေးစေးဖြစ်သွားအဲ့ဒီမှာစိတ်တသူကြီးကလည်းနောချံကသူ့လူတွေကိုမင်းတို့ကျန်တာတွေကိုလှုပ်လိုက်ကြတော့စားကြရှိတာတွေစားလိုက်တော့သိမ့်လိုက်တော့ဆိုပြီးတော့ရဟန်းတန်ဃာတွေနဲ့တူလိုက်လာတာအဲ့ဒီလိုရဟန်းတန်ဃာတွေအချင်းချင်းတကိုးပြပြီးတော့မိုးရိပ်ထီးကလေးနဲ့တင်ရိပ်ထီးကလေးဆောင်းပြီးတော့သွားကြတာပေါ့နော်တင်ရိပ်ကလေးကထီးလေးလို့လှုပ်ပြီးတော့အဲ့တော့အဲ့တော့မြင်တော့သူသဘောကျရှင်မဟကရဲ့အစွမ်းတကူဆိုတာသူသိကြောင်းရောက်တဲ့အခါကျတော့မပြန်ခင်ရှင်မဟကနေတဲ့ကြောင်းလေးကိုသွားပြီးတော့အရှင်ဘုရားတကူပြသားမှတပီတော့ခဏတရင်လေးနဲ့သွားတဲ့ဟာလေးကိုရသာတွေ့ပြီးတပီတော့တကူပြသားမှအောင်ဆိုရှင်မဟကလည်းခန့်ခင်ခင်ဆိုတခါကြီးတကူပြမယ်ဆိုရင်အဲ့ဒီကျောင်းဆင်းဝင်မှာအောက်ကမြက်ကလေးခင်းအဲ့ဒီမြက်ပေါ်မှာဒီကကြီးပါလာတဲ့အဝတ်ကလေးကိုခင်းခင်းပြီးအဲ့ဒီမှာထိုင်လိုက်သူကကျောင်းထဲဝင်ပြီးတော့ဒီကပိတ်လိုက်ပိတ်ပြီးတော့တော့ပေါက်ကနေပြီးတော့သူကတေစောကတိုင်းဝင်စားပြီးတော့သူထိုင်တဲ့ဒီသူထိုင်နေတဲ့ပစိုးရဲ့အောက်ကမြက်ကိုမီးရှို့ပြတကုန်းနဲ့မီးရှို့ပြတေစောကတိုင်းဝင်ပြီးမီးရှို့လိုက်တဲ့အခါကျတော့ဟုတ်ဆိုမြက်တည်းကမီးလောင်သွားပြီသူဝန်တို့ဘာလို့မလောင်အဲ့မှာသူလန့်ပြီးတော့ထားခုခနဲ့ဆိုတဲ့ခါတည်းပစိုးတော့မလောင်ဘူးခင်းထားတဲ့မြက်တည်းမီးလောင်သွားတယ်အဲ့ဒီအံ့ဩဘဲကိုသူတွေ့တဲ့အခါကျတော့ရှင်မဟကကိုရှင်ဘုရားအဓိပ္ပာယ်နေပါဒီပါသတင်းသုံးပါတပြီးတော့ဆွမ်းကန်တော်ယူပါမယ်လို့ရှောက်တော့ရှင်မကကငါသူ့တကိုးပြပြီးဒီမှာနေလို့မတော်တော့ဘူးဆို
သူမပန်ကြဘဲနဲ့တပိတ်သင်္ကန်းယူပြီးတော့သွားရောသူလည်းခါလည်းနောက်ထပ်ပြန်မလာတော့ဘူးအဲ့ဒီအဲ့ဒီမတန်လေးလည်းရှိတယ်နော်တကူပြရသော်ပြားကလူတွေကိုတကူမပြရဘူးလို့ပြင်းညက်ထားတာတွေလည်းရှိတယ်နော်သူတကူပြပြီးတော့နောက်ထပ်သူလှူတာတွေလည်းမခံတော့ဘူးပေါ့လေတခါတည်းအပြီးပြန်ကြွသွားတယ်အဲ့ဒီဖြစ်ပျက်တွေလည်းဖြစ်ခဲ့ဘူးတယ်နောက်ထပ်တစ်ခုကတော့အခုလိုပဲသူကြောင်းလာတဲ့အခါမှာရဟန်းသံဃာတွေနဲ့တရားဆွေးနွေးတော့ကာမဘူးလို့အမည်ရတဲ့ရဟန်းတော်တစ်ပါးနဲ့ရဟန်းတစ်ပါးကစိတ်တတ်သူကျွဲ့ရဲ့အီချင်းကိုသိတော့မြတ်စွာဘုရားဟောထားတဲ့ကာထာလေးတစ်ပုဒ်ကိုသူရတယ်အဲ့ဒီကာထာလေးရဲ့အကျယ်အဓိပ္ပာယ်ကိုသူမသိလို့စိတ်တတ်သူကျွဲ့ကိုမေးတယ်အဲ့ဒီကာထာလေးကဘာလို့ဆိုရင်နေလင်္ကိုသေတပစ္စာထောဧကာရောဝတ္တတိရထောအနိကံပတ္တအာယန္တံစိဏ္ဏသောတံအဘန္ဒနံဆိုလိုတာကအပြစ်ကင်းတဲ့ယထာဘောင်ရှိပြီးတော့အပေါ်ကအဖြူတဲ့ပိတ်အုပ်နဲ့အုပ်ထားတဲ့ယထာအဲ့ဒီယထာမှာဓောက်ကတစ်ခုတည်းပါတယ်ဓောက်တစ်ခုတည်းပါတဲ့ယထာလေးဟာဟိုအဲ့ဒီဓောက်တစ်ခုတည်းပါတဲ့ယထာလေးနဲ့မကောင်းမှုအကုသိုလ်တွေကင်းပြီးရှေးစီးကြောင်းကိုဖြတ်ကျော်ပြီးအနှောင်ဖွဲ့လွတ်လွတ်နဲ့လာတဲ့ပုဂ္ဂိုလ်ငါမြင်ရတယ်ဆိုအဓိပ္ပာယ်လေးအဲ့တော့အဓိပ္ပာယ်ကသူကပဟေလိခသဏ္ဍာန်လေးပြောတာနော်ပဟေလိခသဏ္ဍာန်ပြောတော့အဲ့ဒီအဓိပ္ပာယ်ကိုရှင်းပြသမှာလို့ဆိုတော့စိတ်တတ်သူတွေကဒါအရှင်ဘုရားဖျားဟောတာဟုတ်လားဟုတ်တယ်ဖျားဟောတဲ့တရားပဲအဲ့ဒါဆိုလို့ရှင်ခဏလေးသူစဉ်းစားလိုက်တယ်စဉ်းစားပြီးတော့ချက်ချင်းအဖြစ်ပေးတယ်သူကနေလင်ကအပြစ်ကင်းသောအင်္ဂါဆိုတာတိလာကိုပြောတာအဲ့ဒါတိလာပဲဖြစ်ရမယ်တေတပစ္ဆာဒအဖြူနဲ့ဖုံးအုပ်ထားတယ်ဆိုတာဝိမု ക്തി ကိုပြောတာစင်ကြယ်တယ်လေအဖြူဆိုတာအရတ္တဖို့ဝိမု ക്തി ကိုပြောတာဧကာရောတောက်တစ်ခုတည်းပါတယ်ဆိုတာတတိကိုပြောတာတတိဟာတော့ပဲပိန်လေနေဖို့ရတဲ့တတိရှိရမယ်ရထဆိုတာတော့ဒီယုတ်ခန္ဓာကိုယူပြောတာမဟာဘုလေးဝါနဲ့တိဆောက်ထားတဲ့ဒီယုတ်ခန္ဓာကြီးဝတ္တတိဆိုတာဣရိယာပုတ်တွေကိုပြောတာသွာလာလှုပ်ရှားမှုတွေကိုပြောတာအာနိကလို့ဆိုတဲ့နေရာမှာရာဂဒေါသမောဟကကင်းတဲ့ယဟန္တာကိုဆိုလိုတယ်သောတဆိုတာစိဏသောတသောတဆိုတာတဏပြောတာစိဏသောတတဏဆိုတဲ့သောတဖြတ်ပြီးတဲ့ပုဂ္ဂိုလ်ရေရင်ဖြတ်ကျော်တယ်ဆိုတာယဟန္တာကိုပြောတာဘန္နနဆိုတာရာဂဒေါသမောဟဆိုတဲ့အနှောင်ဖွဲ့တွေကိုပြောတာအဘန္နနအနှောင်ဖွဲ့မရှိဘူးဆိုတာယဟန္တာကိုပြောတယ်သူအဲ့ဒါလို့သူကရှင်းပြီးတော့ဒီဟာယဟန္တာကိုရည်ညွှန်းပြီးပြောတဲ့စကားဖြစ်ပါတယ်ယထာဆိုတာယဟန္တာရဲ့ခန္ဓာကိုယ်ယုတ်ခန္ဓာကိုယ်ကြီးကိုရင်ညွှန်းလိုက်တာယထာရဲ့အင်္ဂါရဆိုတာခုနယဟန္တာရဲ့သီလကိုယင်ညွှန်းပြောတာဧကာရတောက်တစ်ခုတည်းရှိတယ်ဆိုတာယဟန္တာဖြစ်သွားရင်တတိအမတ္တမကောင်းတယ်အဲ့ဒါကိုယင်ညွှန်းပြောတာသွားလာလှုပ်ရှားနေတယ်ဆိုတာဣရိယာပုဂ္ဂိုလ်ယင်ညွှန်းပြောတာအဲ့ဒီမှာနိခဆိုတဲ့အကုသိုလ်ကင်းပြီးတဏဆိုတဲ့အရင်ကိုရေးရင်ကိုဖြတ်ပြီးတော့အနှောင်ဖွဲ့ကင်းစွာလာသွားလာတယ်ဆိုတာဒါယဟန္တာကိုပြောတာဆိုတော့သူကဖြေလိုက်အဲ့တော့ကာမဘူးဆိုတဲ့မထေမြတ်ကတခါကြီးတောလိုက်တာဒီဟာမကြဘူးပဲတို့မှောင်ဖြေနိုင်တယ်ဆိုပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်သွားတယ်နော်အဲ့မှာသူမေးတဲ့မေးခွန်းတွေကတော်တော်စိတ်ဝင်စားစရာကောင်းတယ်အဲ့ဒီရှင်ကမ္မဘူးနဲ့ပတ်သက်ပြီးနောက်ထပ်ဏိရောဓသမဘာနဲ့ပတ်သက်ပြီးတော့မေးတယ်မေးခွန်းတွေဖြေတယ်တ
တင်္ခါရဆိုတာဘယ်လိုမျိုးရှိလဲအဲ့ဒီအလဲကြတော့စိတ်ဓာတ်သူကျကမေးပြီးရှင်ကာမဘူးကဖြေတယ်ခုနကရှင်ကာမဘူးမေးတာကိုစိတ်ဓာတ်သူကျကဖြေတယ်အဲ့ဒီမေးခွန်းနဲ့အဖြေတွေကိုလည်းပဲမှတ်တမ်းတင်ထားတယ်နောက်တစ်ခါဂေါတတဆိုတဲ့မထေရနဲ့ပတ်သက်ပြီးတော့ဒီမေးတာဖြေတာတွေလည်းအဲ့ဒါကြတော့စိတ်ဓာတ်သူကျကစိတ်ဓာတ်သူကျကိုဂေါတတမထေရမေးတယ်စိတ်ဓာတ်သူကျကဖြေတယ်လေးနဲ့တရားတွေအဲ့ဒါတွေကဖြေတာရှင်းတာလေနော်နောက်သုတ်တန်တစ်ခုကတော့ဒီပါရုံဆိုတော့လူတော်ကသူ့ရဲ့မိတ်ဆွေအစေရကဂိုင်းနဲ့ရောက်ပြီးတော့အစေရကဘုံကြီးဝတ်နေတဲ့လူတယောက်နဲ့သူ့နဲ့တွေ့တယ်အမတ်မရှိကသနာရောက်လာတဲ့အခါသူသွားတွေ့တယ်သူ့မိတ်ဆွေအစိလကကြီးပေါ့တက်ကြွန်ကြီးသွားတွေ့တော့တွေ့တော့ကိုရောတက်ကြွန်ဘုရားမှာဘယ်နှစ်နှစ်ရှိတော့ဆိုနှစ်30ရှိပြီတဲ့နှစ်30ရှိပြီကိုရောအဲ့ဒီနှစ်30အတွင်းမှာဘာတရားဓုတွေပြန်ရတော့မေးတယ်နှစ်30กว่าတဲ့ငါဘာတရားဓုမှမရပါဘူးတဲ့ငါမှာအဝတ်ကျွတ်သွားပြီးတော့တုံလုံးဖြစ်သွားတာရဲ့ကြုံတုံလဲရတာရဲ့အဝမပါဝင်နေဟိုနှထိုင်ဒီနှထိုင်ဆိုတော့ဖုံကတ်တာပေါ့အဲ့ဒီတင်မဖုံကတ်တာပေါ့အဲ့ဒီဖုံကိုခါဖို့ရအတွက်ဒေါမီလေးကိုက်ဆောင်ရတာရယ်ဒါသူတို့ရဲ့ပြိခရာပေါ့နော်ဟုတ်လားအဝမဖက်နဲ့ဒီတုံလုံးနေရတာရယ်ကြုံတုံလည်းရတာရယ်တင်မဖုံကတ်လို့ဒေါမီစီလေးနဲ့လှဲရတာဒါလေးပဲငါ့မှာနှစ်30ကျင့်တာငါ့မှာဒါပဲအဖတ်တင်တယ်လို့ပြောတခါကြီးရောဘုရားရဲ့ဥပဒကဖြစ်တာဘယ်လောက်ကြာလဲဘုရားဘာသာကိုယ်ဝဲတာဘယ်လောက်ကြာတပိတော့လဲ230ရှိပြီတဲ့တခါကြီးဘာတရားဓုတွေရတော့ဆိုဟာတပိတော့ကဘာတရားဓုရတော့ဆိုတပိတော့ကာမအာယုန်တွေကနေဆုတ်ခွာပြီးတော့ဒီလွတ်လွတ်ကင်းကင်းနေတဲ့ချမ်းသာဒုက္ခကြံစည်တွေ့တော့မှုတွေကမပါဘဲနဲ့ပီတိနဲ့နေနိုင်တဲ့ချမ်းသာဒုက္ခအကပီတိမပါဘဲနဲ့နေနိုင်တဲ့ဒုက္ခဒုက္ခကိုပဲလိလိရှုတဲ့ဥပိ္ပခချမ်းသာမျိုးနဲ့နေနိုင်တယ်တဲ့အကယ်၍သူဟာတပည့်တော်ဟာမြတ်စွာဘုရားရဲ့အရင်သူသိမဲ့ဆိုရင်ဘုရားကပြောလိုက်မယ်တဲ့စိတ်ဓာတ်သူ့ချေဟာဒီလောကကိုပြန်လာမဲ့တန်ရောစဉ်သူ့မှာမရှိတော့ဘူးအနာဂတ်ဖြစ်ပြီလို့ပြောမှာပေါ့နော်အတိတ်ရတော့ဒီလောကကိုပြန်လာမဲ့တန်ရောစဉ်သူ့မှာမရှိတော့ဘူးလို့မြတ်စွာဘုရားကမိန့်ပါလိုက်မယ်တဲ့အဲ့တော့သူအနှစ်30ဟာသူဇန်နေဇန်တရားတွေရပြီးတော့အနာဂတ်ဖြစ်ပါတယ်လို့ပြောတာပဲအဲ့ဒီမှာခုနကအစိလကရေးဟာငါအနှစ်30ကဘာမှမရဘူးမင်းအနှစ်30ကကြီးစံလူဝိုးကြောင်တဲ့တောင်တလောက်ရတာငါတို့လမ်းစဉ်မှားနေတယ်အဲ့တော့မင်းတို့ထဲငါဝင်းနေတယ်ဆိုပြီးတော့သူကူကြီးနဲ့မြတ်စွာဘုရားစီရှောက်ရှောက်တော့အစိရကကြီးရဘုရဝတာယဟန်ဖြစ်ပြောင်းလဲခံယူပြီးတရားကျင့်တယ်သူလည်းယဟန်တာဖြစ်သွားတယ်ဒါအတိတုတ်တန်တစ်ခုမှတ်တမ်းရှိတယ်နောက်ဆုံးတုတ်လေးရတော့တနေ့ကျတော့လူဆိုတာဘဝတစ်ခုဆုံးသက်ရမြဲပေါ့နော်စိတ်ဓာတ်သူကျဲဟာနောက်ဆုံးနေမကောင်းတယ်မသာဖြစ်လို့အိရထဲမှာလဲနေတဲ့အခြေအနေရောက်လာဘဝဆုံးသက်ခံနေချစ်တွေရောက်လာ။ရောက်လာတဲ့အခါမှာဆွေတွေမျိုးတွေကဝိုင်းပြီးတော့ပြုစုနေကြတဲ့အချိန်လေးမှာသူပါဇက်ကထွက်လာတယ်ဘာထွက်တာ။ဒါလည်းမမြဲပါဘူးကွာ။ဒါလည်းမခိုင်ပါဘူးကွာ။ဒါလည်းစွန့်ထားခဲ့ရမှာပါလို့။အဲ့ဒါလေးပဲပါဇက်ကပြောတာ။ဆိုတော့ဆွေတွေမျိုးတွေကသူ့ရောင်းနေတယ်ထင်ပြီးတော့တတိထာရောင်ပြီးတော့ဘာဒီပြောနေတာတုန်းလဲပြောတဲ့အခါကျဟဲ့ငါမရောင်ပါဘူးတတိရှိပါတယ်မင်းတို့မမြင်ညာဘူးလားငါကိုရုပ်ကစိုးနတ်တွေဘုံမစိုးနတ်တွေတောဆောင်နတ်တောင်ဆောင်နတ်တွေကငါနားမှာရောက်နေကြတယ်ရောက်ပြီးတော့သူတို့ကပြောကြတယ်စိတ်ဓာတ်သူကျဲတီလာလည်းရှိတယ်ကိုကျင်တရားလည်းကောင်းတယ်နောက်မောစကြဝဠာမြင့်ဖြစ်အောင်ဆူတောင်းပါလာပြောကြတာဆူစကြဝဠာမြင့်ကိုအပေးတယ်သူတို့ကနော်စကြဝဠာမင်းဖြစ်အောင်ဆူတောင်းပါဆူတောင်းရင်ပြည့်ပါလိမ့်မယ်လို့ပြောတယ်အဲ့ဒါကြောင့်ငါသူတို့ပြန်ပြောတာဒါလည်းမမြဲပါဘူးဒါလည်းမခိုင်ပါဘူးဒီနေ့ထားခဲ့ရမှာပါပဲလို့
သူတို့အဲ့ဒါဖြေတာလို့ပြောတော့သူရဲ့ဆွေမျိုးသားချင်းတွေကသူတို့လည်းဆုံးမဩဝါဒပေးပါအောင်ဆိုတော့စိတ်တသူကြီးကဆုံးမဩဝါဒပေးတယ်မင်းတို့တွေတဲ့ယေရှုဗျာအပေါ်မှာနှစ်နှစ်ကာကကြုံကြည်တဲ့သရတရားဓမ္မအပေါ်မှာနှစ်နှစ်ကာကယုံကြည်တဲ့သရတရားသံဃာအပေါ်မှာနှစ်နှစ်ကာကယုံကြည်တဲ့သရတရားပြီးတော့တိလတ်ရှိတဲ့ပုဂ္ဂိုလ်တွေအပေါ်မှာခွဲချမ်းခွဲချမ်းမလုပ်ဖဲနဲ့တဏှီတဲ့လှူဒန်းနိုင်တဲ့စာကတရားအဲ့ဒီ၄မျိုးကိုမင်းတို့ပြည့်စုံအောင်ဖြစ်ခြင်းညာလို့ဆိုဘယ်ကိုရောတော့လှူမယ်ဘယ်ကိုရောတော့မလှူဘူးလို့ဒီလိုမခွဲနဲ့တဲ့အာလုံးကြီးလူကြီးများလှူမယ်ဆွဲစိတ်ထားအဲ့ဒီလိုစာကဗုဒ္ဓေဝိသပတာရဓမ္မေဝိသပတာရသံဃေဝိသပတာရပြီးတော့စာကဆိုတဲ့ဒီတရား၄ပါးကိုမပြတ်မကွက်ချိုးစားအထောက်ကြလို့ပြောပြီးတော့မျက်စိနှလုံးမှိတ်ပြီးဘဝအဆုံးသတ်သွားတယ်။ဘယ်ရောက်တာတော့ဆိုတော့အနာဂတ်ဆိုတော့သုရဝါဒပြမဘုံရောက်တော့မှာပေါ့နော်။လို့ဆုံးလို့လေ။အဲ့ဒါစိတ်တန်ယုံမှာပါတဲ့သုတ်တိမှာမှတ်တမ်းတင်ထားတဲ့စိတ်တသူကျေ။သူဟာတရားနဲ့ပတ်သက်ပြီးတော့ထက်ထမြက်မြက်သိယုံများမကဟောနိုင်ပြောနိုင်ဒီမေဃံပြဒနာတွေကိုဖြေရှင်းနိုင်တော့အောင်အရေးချင်းရှိတဲ့ပုဂ္ဂိုလ်ဖြစ်လို့မြတ်စွာဘုရားကဓမ္မအဋ္ဌကအရာမှာဣတဲ့ပွဲလူနဲ့ချီးကျူးရတယ်။ထင်ရှားတဲ့ဘုရားဥပဒကတူဖြစ်ရုံမြတ်မကရှင်သာရိပုတ္တရာအဆင့်လက်ရရန်အနေနဲ့မြတ်စွာဘုရားသတ်မှတ်ခံရတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။တရားချစ်ခင်သူတော်ရှင်ပရိသတ်အပေါင်းတို့ဘဝရဲ့အကျိုးပေးဆိုတာထူးခြားဆန်းပြားလာတယ်။အဲ့တော့အရေးကြီးဆုံးကတော့သီလနဲ့ပညာနှစ်မျိုးထဲမှာသီလဟာအရေးအရေးကြီးတယ်လို့အသိပညာနဲ့အရေးကြီးတယ်။ဒါကြောင့်သီလပညာဒီနှမျိုးထက်မြက်အောင်တို့တွေစ조사အထောက်ကြအောင်မှာဖြစ်တယ်လို့ကိုစီကိုစီကျင့်ကြံပွားများ조사နိုင်ကြပါစေကုန်သတည်း။ရှိတဲ့ချလေးလိုက်ပြီးတော့ခြေလိုက်အားထောင်လိုက်ကြအရှင်ဖေယဖေယရိတော်တို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိတန်ကြလျက်ဓမ္မသဘင်စင်ကျင်ပါပြုလို့ကြ၍အဝဒဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုယုတိလေးမြတ်စွာမမတ်သားသာအာယုံထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတဝဝုထုအစူစူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအားထုတ်ပြုလို့ကြားရသောဤကောင်းမှုဤကုသိုလ်အစွတ်သည်နိဗ္ဗာန်ချမ်းသာ၏အကြောင်းအထောက်ပံ့ဖြစ်ပါစေသတည်းဤကောင်းမှုဤအဖို့ဘာကကိုအမိအဖာအဖိုးအဖွာဆရာသမားမှစ၍ကဘာသူကဘာသာလူနတ်မြမတတဝအများတို့အားအမြအမြဝေင့ပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်အမြအမြအမြယူရော